ပြည်သက်ကြီးအားလုံးမင်္ဂလာပါဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတမင်းကျူလာရေးသားတဲ့ဆနတ်ကျူးဆွေဇာတ်လမ်းလေးရဲ့စသိန်းပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်တလူလူလွင်းပြန့်နေရဲ့ယူနီယံချက်အလန်နဲ့စာတင်ကျောင်းဘက်စီကကျောင်းသားကျောင်းသူလေးရဲ့တံပြန်ရွတ်စုံနေရဲ့ကျောပရင်မင်းမြတ်ရဲ့ဖုံးတော်ဝဲတီဆိုတန်လေးတွေကမာယာရဲ့နားထဲကိုတံပူရီလောင်းချတယ်လို့ပဲစီးဝင်လာတာမို့နားနဲ့ဖက်ကိုဆုံးပိတ်ထားလိုက်တယ်အခုလိုအင်္ဂလိပ်ဗြိတိရှအစိုးရရဲ့ယူနီယံချက်အလန်ကိုအလေးပြုပြီးချောပရင်မင်းမြတ်ရဲ့ဖုံးတော်ဘွဲကိုရွတ်ဆိုနေတဲ့စာတန်အန်တွေဟာကြားရလိုက်တိုင်းမာယာရဲ့အသေးနှလုံးပြက်ကျွေလိုမတက်ခံစားရတယ်။ထိုစာအန်တန်ရွတ်ဆိုတန်တွေကိုကြားရတိုင်းမျက်စိရောနားပါပိတ်ထားမိတယ်။ရှင်တစ်ခုလုံးလည်းဆက်ဆက်ခါအောင်နာကျင်ရတယ်။ကိုလိုလီနဲ့ချက်မျက်နှာပြူရာစဝဲဝင်ထောက်လေးရစ်ချက်အောင်တရားအညာကိုကိုင်လှုပ်လိုက်ပြီးမာယာဘလို့မှပြေးမလွတ်တော့ပဲနောက်ဆုံးချစ်ရတဲ့သူဒုက္ခမရောက်စေဖို့အချောအနောင်ကလွတ်မြောက်စေဖို့ဂလုံတက်ဖွဲ့ဝင်ဥယောနာနဲ့အပေါအပါတို့လွတ်မြောက်ရေးအတွက်ရစ်ချက်အောင်တရဲ့အလိုကြောင့်ခေါင်းငိတ်လက်ခံရုံမှတပါဘာမှမတတ်နိုင်တော့ပဲထိုနေ့ညမှာပဲမာယာရဲ့နုပြူလန်းဆန်းတဲ့ပန်းပွင့်လိုဘဝလေးအညာကျိုးကျွေခဲ့ရတယ်အခုဆိုရင်မျက်နှာပြူကပြအရာရှိရစ်ချက်အောင်တရာအုတ်ကနဲ့ဥယောနာတို့အချော့အနောင်ကလွတ်ပေးလိုက်တယ်။မာယာကိုသူ့ရဲ့နေအိမ်ခြံဝန်းကြီးရဲ့မှာခန်းနာစွာလက်ထပ်ပေါင်းသိမ်းခဲ့တယ်။မာယာသူ့ရဲ့အပေါ်မှာမဖောက်ပြန်တဲ့၍အုတ်ကဥယောနာနဲ့ဒေါ်စာယူတို့လုံးဝဖမ်းဆီးချုပ်နှောင်ခြင်းမရှိစေရလို့ရစ်ဆက်အောင်တဲ့သူ့ရဲ့ဇနီးချော့မာယာကိုလက်ထပ်တဲ့ညမှာပဲကတိကဝတ်ပေးခဲ့တယ်။အခုတော့မာယာတရားချစ်သူခင်သူတွေနဲ့အသက်ရှင်လျက်ဝေးကွာခဲ့ရတယ်။ကနဦးအစတော့မာယာဟာရစ်ဆက်အောင်တဲ့ကိုသူ့ချုပ်ချက်လိမ့်မယ်ပညာရှိနည်းနဲ့နှိမ့်ဆက်မယ်လို့ထင်မြင်ယူဆခဲ့တယ်။တကယ်လက်တွေ့မှာတော့ Richard Auden ဟာစနီးချော့မာယာကိုအလိုလိုက်အကြိုက်ဆောင်ပေးခဲ့တယ်။လွတ်လပ်စွာသွားလာခွင့်ကိုလည်းပေးတယ်။ရုပ်စွာအစုံစင်စာရရှိသူ့ရဲ့ဘွားဧဒေါ်စာယူနဲ့ချစ်သူရီစာဖြစ်ခဲ့တဲ့သူအုတ်ကနဲ့အောင်လွတ်လပ်စွာတွေ့ခွင့်ပေးတယ်။အုတ်ကနဲ့ပူလုံလေးကတော့သူမရဲ့မျက်လက်အမွေကိုဆက်ခံရင်သူမရဲ့အဘွားဒေါ်စာယူနဲ့အတူနေကြတယ်။မျက်လက်ပွဲမရှိတဲ့အချိန်တွေမှာစိုက်ခင်းချက်မှာလောက်ကင်ကြရင်မာယာကိုစားဒေါ်စာယူကိုဆောက်ရှောက်ပေးနေကြတယ်။မေဇာကလစ်ဖို့ဦးစီးရဲ့ခေါ်ရာစစ်သား30နဲ့ရနေညနေ4နာရီမှာဖားရွှေကြော်ရအခွန်ဘန်နာငွေတွေကိုမြိုင်သာခရံရုံပို့ဆောင်လိုက်မယ်။ထိုဘန်နာငွေတွေကိုဂလုံတော်လည်းရင်းမှာပြောင်းရွှေ့အသုံးပြုနိုင်မှုတည်င်းပေးအပ်ပါတယ်။ဂလုံအရေးတော့ပုံအောင်မြင်ပါစေ။ရာဇဝင်ကျွေးဆက်သူတည်င်းပေးတဲ့စာကိုဆရာဆန်ကိုယ်တိုင်တေချာဖတ်ကြည့်နေရယ်ပြီးတော့အနည်းရှိဥယောနာကိုခေါ်ပြီးနှစ်ယောက်သားတူတူတိတိဆွေးနွေးပြောဆိုကြတယ်အခုမြေပေါ်တည်င်းပေးဥက္ကာတစ်စင်ဥယောနာတစ်စင်ဆရာကြီးစီရောက်ရှိလာတဲ့မျက်နှာပြူအစိုးရရဲ့စည်ရေးတည်င်းဟာလွန်စွာမှတန်မိုးရှိလာတယ်အရင်တစ်ချိန်ကလည်းဒီရာဇဝင်ကျွေးဆက်သူဆိုတဲ့လက်မှတ်ထုံနဲ့ဂလုံတပ်ဖွဲ့ဝင်အချို့တိန်းရှောင်နေဖို့အချိန်မီတည်င်းပေးခဲ့တာကြောင့်ဂလုံတပ်ဖွဲ့ဝင်တွေစုံရှုံမှုမရှိခဲ့ပေကိုယ်လည်းတိကျတည်ကြတဲ့စည်ရေးတည်င်းကိုရာဇဝင်ကျွေးဆက်သူဆိုတဲ့တည်င်းပေးသမားကအုတ်ကာတစ်စက်ပေးပို့လာတာဖြစ်တယ်။ဒီတစ်ချိန်မှာထိုသူပေးတဲ့တည်င်းသာမှန်ခဲ့မယ်ဆိုရင်တီသူတို့ရဲ့ဖန်တာငွေကိုကလုံတသားတွေလွှဲပြောင်းရယူပြီးကလုံဒေါ်လာရေးမှာအသုံးချနိုင်မှာဖြစ်တယ်။အဲ့လိုနဲ့ကလုံဒေါ်လာရေးခေါင်းဆောင်ဆရာဆန်ကိုရိုင်ဦးစီးပြီးဖားရွှေကျော်တိုက်ပွဲကိုအသက်သွေးချွေးပေါင်းများစွာစတီးပြီးတိုက်ခိုက်ခဲ့တယ်။မောင်းတဲ့တတူတူကလုံအောင်လန်တလွင်လွင်ဓာတ်တဝင်းဝင်းနဲ့မြမာရီရဲ့တတိသူကိုရဲဥရင်စွာပြသခဲ့တယ်။တတိုင်းတိုင်းပြစ်ခတ်လျက်ရှိတဲ့သိမင်းတမန်ကြီးစံတွေကရှန်သူမျက်နှာပြူစစ်သားတွေကိုအသေးခံပြီးဓာတ်နဲ့ဝင်ပိုင်းခဲ့ကြတဲ့ဂလုံတက်သားတွေရဲ့စစ်စင်ရေးကိုမျက်နှာပြူတွေနဲ့ခေါ်ရာစစ်သားတွေထိတ်လန့်ကြောက်ရွံ့ကြတယ်။ထိုဖားရွှေကျော်တိုက်ပွဲမှာမေဂျာကလစ်ဖာရဲ့ဦးခေါင်းလည်းဖျက်ယူနိုင်ခဲ့ရမှုဂလုံတော်လည်းရေးသမားတွေနဲ့ဆရာဆန်ရဲ့ခုံတက်တဲ့ဟာတရားဝတီ30အုတ်ကံတိုက်ကြီးလက်ဘတန်စတဲ့မြို့ကြီးတွေထီအောင်တည်င်းကြီးကြော်ကြားသွားခဲ့တယ်။အောင်ပွဲနဲ့အတူပြန်လာကြတဲ့ခလုံတပ်သားတွေဟာအလန်တောင်မှာတိတ်တဆိတ်ဝင်ရောက်ခိုအောင်ပြီးခြေရဖြောက်ကြတယ်။ထိုကိစ္စအတွက်တော့တရားဝတီအရေးပိုင်မင်းချိမ်ကယ်လီနဲ့မျက်နှာပြူအရာရှိတွေမြိုင်တာခရံရာဇဝဲဝင်ကြီးနဲ့ဝင်ကလေးရစ်ချတ်အောင်တင်တို့ဟာများစွာအလုပ်ရှုပ်ပြီးပြရာခက်ခါကြုံတယ်။နေချက်မျက်နှာပြူအရာရှိတွေမျက်ပြူဆိုက်ပြီးအကျက်ရိုက်သွားကြတဲ့ဂလုံတို့ရဲ့တောင်မှခတ်တံပြင်းပြင်းဟာအချိန်ဟုန်ပြင်းစွာနဲ့ပြန်လည်နှိုးကြတက်ဝင်လာတယ်။သို့တော့
အောင်ပွဲနဲ့အတူပြန်လာတဲ့ဥက္ကာရဲ့မျက်နှာတင်ပြရတော့ပင်မမှုကြောင့်လားမသိအတန်ငယ်ညှိုးနွမ်းနေတယ်။တည်င်းပေးသူရဲ့တည်င်းမှန်ကန်မှုကြောင့်ခလုံတသားတွေပျော်ရွှင်နေကြသည်တိုင်းဒီတည်င်းရဲ့မြစ်ဖြားခန့်အောင်သိရှိနေတဲ့ဥက္ကာတော့ဘလို့မှမပျော်ရွှင်နိုင်ပေ။သူ့ရဲ့ရင်အဆုံးဟာစိုးရိမ်ပူပန်မှုတောကဝေဒနာတွေကြောင့်ပူပန်နေရတယ်။ထို့အတူဘဝတစ်ခုလုံးအဆုံးရှုံးခံပြီးတန်းပြီအတွက်ခလုံတသားတွေအတွက်အဖွားအတွက်စစ်သူအတွက်စလုံးအနစ်နာခံခဲ့တဲ့ချစ်သူမာယာအတွက်အုတ်ကခံစားနေရတာကြာပြီ။ဆုံးရှုံးမိတာဘဝတစ်ခုအတွက်ရှားဇဝင်ကျွေးဆက်နေသူတယောက်ထို့မဟုတ်လှုပ်ဝက်တည်င်းတမလေးမာယာ။အုတ်ကတယောက်ကျုံးပိတ်တပင်ရဲ့ခြေရင်းမှာခြေပြက်လက်ပြက်ထိုင်ချလိုက်တယ်။အလံတောင်ရဲ့စီးစာညက်နေရာတန်ရောင်စုံတို့လွင်မျောဖြန့်ကျက်နေရာကြောင့်တမျိုးတပုံတာယာလှပနေရဲ့။ဥက္ကာတယောက်ကတော့အန်ဒီရဲ့ကြားမှာရှင်တန်လှုပ်ရှားနေရတယ်။လှိုဝက်တည်င်းပေးသမားလေးမာယအတွက်ဘေးရန်ကတဲ့ကင်းဝေးပါစေလို့ဆုတောင်းနေမိတော့တယ်။ရစ်ချတ်အောင်တင်တော့ပြောင်းလဲလာတဲ့မာယရဲ့အခြေအနေကြောင့်စိတ်ထဲမှာတမျိုးတမျိုးခံစားနေရတယ်လို့မာယကတစ်ဖက်သက်ချစ်ခဲမိသူမျိုးအကြက်ကင်ပြီးတိမ်ပိုက်ရယူခဲ့ပေမယ့်သူ့ရဲ့ရင်ခွင်ထဲကနေပြီးချစ်ဦးသူမျော်ရည်တန်းတနေတဲ့မာယကိုကြည့်ပြီးရှင်မမကောင်းဖြစ်မိတယ်။နေစဉ်မာယာရဲ့အေးဆက်ဆက်တုတ်ပြန်မှုတွေကိုပဲရှင်ဆိုင်ကြုံတွေ့နေရတယ်။ရစ်ဆာအောင်တဲ့တရားမာယာကိုလွတ်လပ်စွာသွာလာနေတိုင်းဝင်ပေးထားခဲ့သည်တိုင်းငယ်ချေဦးဖြစ်သူအုတ်ကာနဲ့သူ့ရဲ့ကွယ်ရာမှာဖောက်ပြခြင်းမရှိခဲ့တာကိုသူ့ရဲ့လက်ရင်းတပည့်တွေကတိတ်တဆိတ်သိရှိထားခဲ့တယ်။အုတ်ကာကိုယ်တိုင်ကလည်းမာယာအပေါ်မှာထွေလီကာရီစိတ်တွေနဲ့ဆက်ဆံခြင်းမပြုဘဲအကိုကြီးနဲ့ညီမလေးတယောက်တပွဲပဲဆက်ဆံပြောဆိုခဲ့တာကိုရစ်ဆာအောင်တဲ့သူ့ရဲ့အရေးတွေအားတစ်ဆင့်ပြန်လည်သိရှိခဲ့တယ်။သို့တော့မာယာကိုယ်တိုင်တိတ်တဆိတ်ပို့ပေးနေရဲ့တည်င်းလှုပ်ဝက်ဆက်ကိစ္စကိုတော့တိုတိတ်စွာလောက်ကင်တဲ့မာယာရဲ့အလေးအချင်းကြောင့်ရစ်ချတ်အောင်တင်မရိပ်မိခဲ့ပြီမာယာနဲ့လက်ထပ်ပေါင်းသင်းခဲ့ပြီး6လကျော်ခန့်အကြာမှာတော့ဆက်ရုပ်တရုပ်လိုဆက်ဆံခဲ့တဲ့မာယာမှာလူသားတယောက်လိုပြောင်းလဲလာခဲ့တယ်။အရင်ကမင်းပွဲဆိုးပွဲတွေနဲ့ဓာဘာပွဲတွေကိုတက်ရောက်ရင်လိုက်ပါလိမ့်မရှိရဲ့မာယာမှာအခုဆိုရင်လင်ယောက်သားဖြစ်သူရစ်ချတ်အောင်တင်နဲ့တူပွဲတက်မရအဖြစ်လက်ချင်းချိတ်လျက်မျက်နှာပြူအရာရှိတွေလည်းမှာပွဲဝင်လျက်ရှိပြီးရစ်ဆက်အောင်တဲ့တာဝန်ယူထားတဲ့လုပ်ငန်းတွေကအများပြလွန်လာတယ်။မကြမီရက်ပိုင်းတွေကလှုပ်ရှားသွားတဲ့ဖားရွှေကျော်တိုက်ပွဲတဲ့တင်ကြောင့်မျက်နှာပြူအရာရှိအလုံးမျက်ခုံးလုံးနေကြတယ်။ခလုံးတပုံးတွေကမေဂျာကလစ်ဖို့ရဲ့ဦးခန်းကိုဖျက်ပြီးအခွန်ဘန်နာတွေကိုပါတိုက်ခိုက်လို့ယူသွားတာအင်္ဂလိပ်ပြည်ရှောက်အစိုးရကိုမလေးမဆပြုတ်ကျင်တယ်လို့ယူဆပြီးအကြီးအကျယ်ဒေါသထွက်နေတယ်သူအမှုအခင်းကြီးကြောင့်လေရစ်ချတ်အောင်တင်မှာဂလုံတပုံတက်ဖွဲ့ဝင်နေတော့ကိုတက်တက်မဲမဲစုံစမ်းနေတယ်။သူ့ရဲ့လက်ဆွဲဖြစ်တဲ့စင်စာတိုက်နေတဲ့ကြေးဦးမြေစာကိုဂလုံတက်ဖွဲ့ဝင်တွေကိုရှောက်ပွေစေခဲ့တယ်။ရစ်ချတ်အောင်တင်မှာအခြေအနေအရအုတ်ကနဲ့ဦးရောနာတို့လွတ်ထားပေးခဲ့ပြီမဲ့သူတို့ရဲ့နောက်မှာတော့အရေးထည့်ပေးထားခြင်းနဲ့တခြားသောဂလုံတက်ဖွဲ့ဝင်တွေကိုချေရခံမိဖို့ကြိုးစားခဲ့တယ်။သို့တော့ဦးရောနာနဲ့အုတ်ကတို့ကသူတင်ထားတဲ့ပို့ပြီးပြည်ရကြတယ်။အဲ့လိုအခြေအနေမျိုးကိုကြိုတင်ရိပ်မိခဲ့တာကြောင့်ဆရာဆန်ခိုအောင်ရအလန်တောင်းနဲ့ပတ်သက်ပြီးခြေရာခြေချောင်းတဲလွန်စားဆိုလို့ဘာမှမပြခဲ့။အဲ့လိုနဲ့အချိန်ကာလတွေကတရွတ်ရွတ်ကုန်လွန်လာတယ်။ထို့အတူပြည်တိရှာမျက်နှာပြူအစိုးရမှလည်းအကြက်ရိုက်ပြီးဂလုံတပုံကောင်းဆောင်ဆရာဆန်ကိုစုငွေထုတ်ရတဲ့အထိတည်င်းကြီးကြော်ကြားလာခဲ့တယ်။တစ်ဖက်မှာလည်းပြည်သူလူထုအပေါ်ကိုမြေကုံလူကုံတိုးမြေကောက်ခံခြင်းမပေးဆက်နိုင်တဲ့လက်သမားတွေရဲ့လယ်မြေကျွန်းတွားတွေကိုမတရားသိမ်းပိုက်ခြင်းတို့လျဲစဲရဲနဲ့ပြုမှုကျင့်ကြံလာတယ်။ထို့သောအချိန်မှာမြိုင်သာခရိုင်ရာဇဝဝင်လေရစ်ချတ်အောင်တရာတိုက်နယ်တကြီးဦးမြေစာနဲ့ပူပေါင်းပြီးဂလုံတော်လည်ရေးတပုံတွေပေါင်းအောင်တင်းဆောင်နေရနဲ့ထွက်ပေါ်လာစေဖို့နီးပြူဟာတစ်မျိုးပြောင်းလဲကျင့်သုံးခဲ့တယ်။လူကုန်မြေကုန်တွေမွန်းကျက်နေတဲ့ပြည်သူတွေအပေါ်အတိုးကြီးစာလူမျိုးခြားငွေရှင်မြေချင်းချစ်တီးတွေနဲ့ထပ်ဆင်ပြီးနေမျိုးစုံနဲ့နှိမ့်ဆက်ညှင်းပန်းခဲ့ကြတယ်။ချစ်တီးရည်နဲ့ငွေရှင်ကျေးရွှင်တွေရဲ့နောက်ကမျက်နှာပြူဆက်အာနာပိုင်တွေကမမမမက်ရက်ပြီးခုခံတိုက်ခိုက်ကြတဲ့လယ်သမားတွေကိုခေါ်ရာစစ်တပ်နဲ့နှိမ်နှင်းစေခဲ့တယ်။ထို့အချိန်မှာအဖိနှိတ်ကန်လယ်သမားတွေရဲ့ရှေ့ကဂလုံတော်လန်ရေးတပ်သားတွေဟာမောင်းတန်တတူတူဂလုံအလံတလွင်လွင်ဓာတဝင်းဝင်းနဲ့ရဲရင့်စွာတိုက်ပွဲဝင်တော့တယ်။အမှန်တော့ခရိုင်ရာဇဝဝင်လေရစ်ချတ်အောင်တရာဒီယုံမြင်ပြီးဒီချုံထွင်လိုက်တာဖြစ်တယ်။အခုတော့ပုန်းခုနေကြတဲ့ခလုံတက်တာတွေထွက်ပေါ်လာခဲ့ပြီ။ထ
ထို့အချိန်ကိုရောက်တော့မှသူ့ရဲ့ခေါ်ရာစစ်ပလိတ်တွေကိုနယ်မြေခံရွှေမိုးတို့အဖွဲ့နဲ့ပူးပေါင်းပြီးဒီတစ်စိမ့်တော့ရစ်ဆက်အောင်တဲ့ကိုယ်တိုင်စနစ်တကျစီစဉ်ထားတာကြောင့်ခလုံတပုံတက်တာတွေအထိနာခဲ့ကြတယ်။ဒါပြင်အမြောက်လက်နက်ကြီးပါဝင်တာကြောင့်လူဝင်အားရောလက်နက်အင်အားပါလွန်စွာကွာခြားခဲ့တယ်။ဖြစ်ကျင်တော့ဒီတိုက်ပွဲကိုဥယျာဏနဲ့အုတ်ကာတို့ကခလုံတပ်သားတွေကိုဦးစီးပြီးဝင်ရောက်တိုက်ခိုက်ခဲ့တာ။ကလုံတက်တာတွေမှာရှေးရှေးမှာအကြအဆုံးများလာတာကြောင့်ဥယောနာရဲ့အမိတ်အတိုင်းလူစုခွဲ၉ယောက်ဖျောက်ပြီးရိုးမတော်ယူအကာအကွယ်ပြုပြီးစုခွာခဲ့ကြတယ်။ထို့အချိန်တိုက်ပွဲကြဥယောနာနဲ့အုတ်ကာတို့ရွှေမှုရိတ်ခနဲမြင်တွေ့လိုက်ရတာကြောင့်သူတို့နောက်ကိုကြည်သွန်ပစ်ခတ်ပြီးအမိဖမ်းဆီးနိုင်မှုကြိုးစားခဲ့တယ်။ရွှေမှုကြော်တိုးနဲ့ကြောက်ခဲတို့ကသူတို့ရဲ့ရန်သူတော်အုတ်ကာကိုလက်ရဖမ်းဆီးနိုင်မှုအတွက်တောင်ကြီးတောအုပ်ထဲကိုမျက်ချင်မပြတ်လိုက်ခဲ့ပေမယ့်ဥယောနာနဲ့အုတ်ကာတို့နေရာမှာရိတ်ခနဲပျောက်သွားရတယ်ဘလို့မှရှာဖွေမတွေ့တော့ပဲခြေရလည်းပျောက်ရေလည်းနောက်ခဲ့ရပြီထို့တိုက်ပွဲမှာဥယောနာပါမှာကြီးတင်ခဲ့တယ်အုတ်ကာဥယောနာကိုတွဲခေါ်ပြီးတောထုထုရှိရာတောင်ကြီးကိုဆုတ်ခွာခဲ့တယ်မကြမီဝေယုံတော်ရဲ့တစ်ဖက်ရှုထဲမှာဥမင်ကြောက်ကိုတကူတွေ့ရှိခဲ့တယ်အုတ်ကာမှာစဉ်းစားမနေတော့ပဲကလုံတက်သား၃ယောက်ရဲ့အကူအညီနဲ့ဥယောနာကိုတွဲပြီးစောက်ကူဥမင်လှိုင်ကြီးရဲ့ကိုဝင်ရောက်ခဲ့ကြတယ်ထိုစဉ်လူကလေးတို့ရောက်လာကြပြီလားကွရှိတ်လှိုင်ကိုအမောင်နဲ့အတန်တန်ကြားလိုက်ရတာကြောင့်အုတ်ကထိတ်ခနဲယဉ်ခေါ်သွားတယ်ဒီအတန်ကိုသူသိရဲ့အဖိုးလာရင်ဟုတ်တယ်လူလေးစိတ်မချလို့လိုက်လာခဲ့တာကဲလာလူလေးတို့မှာတန်ရာရထားတဲ့သူတွေပါလာတယ်မဟုတ်လားဒီဘက်ကစောက်ကူရဲ့ဝင်လာခဲ့ကြသူတော်စင်အဖိုးကလဝဲပဲရှိကြောက်ကူတယ်ကိုချိုးခွေဝင်ရောက်သွားတာမို့ဥယောနာကိုတွဲပြီးနောက်ဖက်ကလိုက်လာခဲ့ကြတယ်။ဒီနေရာကိုအုတ်ကတစ်ချိန်မှမရောက်ဘူးပဲ။ကြောက်ကူတွေမှာကြောက်သားစင်တုတော်တစုနဲ့စီမီကြောက်ခွက်တွေကိုထွန်းညိပူဇော်ထားတယ်။ဒီထက်ပိုပြီးအံ့ဩစရာသူတို့ကြောပေးပြီးဖျားရှိမှငြိမ်သက်စွာတရားအထုတ်နေတဲ့ဖွားစာယူကြီးကိုတွေ့မြင်လိုက်ရတယ်။သူတော်စင်အဖိုးအွာလက်ထဲကမီးတိုင်ကိုကြောက်ကူတနေရာမှာစိုက်ထားလိုက်တယ်။ထို့နောက်တန်ရာရထားတဲ့ဥယောနာကိုကြောက်ကူနေရမှာမှီလဲစီပြီးတန်ရာကိုတေချာကြည့်ရှုစစ်ဆေးနေတယ်ထို့နောက်မှာတော့သူတော်စင်ရပါဇက်ကတွတ်တွတ်ယူပြီးလက်ညိုးနဲ့တန်ရာအဝကိုဝါလုံးတဒံကွင်းလိုက်တယ်အံ့ဩဖွယ်ရပဲတနတ်တန်ရာတပေါက်ပေါက်ယူစည်းကြနေတဲ့သွေးတွေမှာရုတ်တရက်ရက်တန်သွားတယ်ပြီးတော့အနက်ရောင်စေးမုံအချို့နဲ့တန်ရာကိုစေးကြောတုတ်တင်ပြီးစေးထည့်ပေးနေတယ်တန်ရာထဲကိုစေးသိမ့်ထည့်နေစင်ပါပဲဥယောနာမှာညင်ညူခြင်းမရှိတော့ပေ။သူကိုယ်တိုင်သူတော်စင်ရဲ့စေကူတောင်းမှုအံ့ဩစွာငေးကြည့်နေရဲ့။စေးထက်ပြားနဲ့ဥယောနာကိုရေမန်းတစ်ခွက်ကိုတိုက်ကျွေးလိုက်တယ်။ထူဆန်းစွာပဲ။နာကျင်ပြင်းပြလာတဲ့ဒဏ်ရာတွေဟာတိတိတတ်တာတတ်တာသွားတယ်။ထို့နောက်သူတော်စင်ရအုတ်ကာတို့တော်လန်ရေးတက်စုကိုငပြောသည်ပေါက်ပေါက်ဆုပ်တို့နဲ့ကျွေးမွေအဲ့ခံခဲ့တယ်။စားတော့နေစင်မှာပဲအုတ်ကာမှာသူတို့နောက်ကထောက်လျှောက်လိုက်ပါလာတယ်။ရွှေမိုးတို့လူစုနဲ့ခေါ်ရာစစ်ပလိတ်တွေကိုတတိယသွားတယ်။ဘာလို့တွေးပြီးစိုးရိမ်နေရလဲလူလေး။ဟောဒီနေရာနဲ့ဘယ်ဦးမှမသွားကြနဲ့။အဖို့အပြင်မှာတဲမဲမဲရှာဖွေနေတဲ့မိစ္ဆာတွေကိုရှင်းထုတ်ပြရအောင်မယ်လူလေး။သူတော်စင်အဖို့ကအဲ့လိုပြောဆိုမှကြပြီးတောင်မွေးတန်တထောင်ထောင်နဲ့ကြောက်ခုဥမင်လိုင်းအပြင်ကိုထွက်ခွာသွားလေတော့တယ်။ရှုပ်ပွားနေတဲ့ခြေရာတွေနဲ့သွေးစားအချို့ကဝါတော်ကြီးအဆုံးရှို့ထိတ်မှလန်းစားပြတ်သွားတယ်။ဒါကြောင့်ရွှေမိုးမှာလက်ထက်ရတနက်ကိုအစင်သေးကင်ပြီးခေါ်ရာစစ်သားတွေကိုအုပ်ချုပ်လိုက်ပါလာတဲ့မေဂျာစတီဗင်ကိုတတိပေးလိုက်တယ်။မေဂျာစတီဗင်နဲ့ရွှေမိုးတို့တိုင်ပင်ပြောဆိုနေစဉ်မှာရှိုဒေးရှိကြောက်လှိုင်ကူဝါမှာယောဂီဝိဆုံနဲ့အဖိုးအိုကျော်တိုးနဲ့ကြောက်ခဲတို့ကတွေ့လိုက်ကြတယ်။ကျော်တိုးကညှို့ပြတာကြောင့်ရွှေမိုးနဲ့မေဂျာစတီဗင်တို့လှည့်ကြည့်လိုက်ကြတယ်။ဒီမှာအဖိုးကြီးခမရကဘာတူလဲဒီတော့ရဲမှာဘာလာပြီးလုံနေရလဲရွှေမိုးကအဖိုးအိုတနက်နဲ့တက်မဲ့စွာချိန်ရွယ်ပြီးမေးမြန်းလိုက်တယ်။ကျုပ်ရဲ့အလုပ်ကိုကျုပ်လုပ်နေရပါမောင်ရင်တို့။ကျုပ်ကဒီတော့ရဲ့မှာနေရပါ။ဘာဖြစ်လို့လဲ။ဟာရီတော့ရဲ့ဦး။တပုံလူဆိုးတွေဓာရိတ်ကမီပုံခုနေကြလို့ကျုပ်တို့လိုက်ပြီးရှာဖွေဖမ်းဆီးနေရ။သွေးစက်နဲ့ခြေရာတွေကဟာရီရှို့ထိတ်မှရင်လမ်းစပြတ်သွားတယ်။အဲ့သူတွေကိုခမည်းမြင်လိုက်လားအဖိုးကြီး။မြင်လိုက်တယ်လေ။အဲ့ဒါဒံယာနဲ့လူတယောက်တွေ့လိုက်ရလို့ကျုပ်ကိုယ်တိုင်ဆေးထည့်ပေးလိုက်ရသေးတယ်ဒီလိုဆိုရင်အဲ့တပုံนี่ဘယ်မှာလဲ
ဘယ်မှပြေးမသွားကြပါဘူးကျုပ်ကိုယ်တိုင်ကဲတင်ထားလိုက်ပါတယ်ဘာဒီလိုစင်ခမည်းရဗြိတိရှ်အင်္ဂလိပ်အစိုးရပုံကန်လိုက်တာပဲအင်မတန်ကြီးလေးလာတဲ့ရာဇဝိမှုကြီးပမာလဲအဲ့တပုံလူဆိုးတွေကျုပ်ရဲ့လက်ထဲကိုအမြန်ဆုံးအပ်မရှိကြတော့ပါဘူးလူလေးရဲ့သူတို့အားလုံးအဝေးကိုထွက်သွားကြပြီတကယ်တော့ရှောင်ထွက်သွားရမယ်သူကမင်းပါမင်းဟာတကယ်ကိုရက်ဆက်ရုပ်မာတဲ့သူတယောက်ပဲကိုအမျိုးသားချင်းဆောက်ရှောက်ကူညီရမယ်စားတခင်အားရကြုံပွားဝါလုပ်ပြီးဖန်စီတက်ဖြတ်တယ်ကျွန်တက်ရွှေစီဖို့မင်းလုပ်တယ်မင်းပြုတ်ပြင်ပြောင်းလဲဖို့အချိန်ရောက်ပြီမေဂျာစတီဗင်မှာသူ့ရဲ့ကော်ရာဆစ်ပလိတ်တွေကိုအဖိုးအိုဖန်ဆောင်ဖို့အမိန်ပေးလိုက်တော့တယ်ထို့အချိန်သူတော်စင်အဖိုးအိုမှာကြောက်ဖြာတမှာတင်းငိစွာရက်ပြီးပစက်ကမန်တန်အချို့တတူတူယူဆုံနေရယ်ကော်ရာဆစ်ပလိတ်တွေကအဖိုးအိုဖန်ဖို့ခြေလန်းတင်လိုက်တာနဲ့ဘလို့ဖြစ်တယ်မသိကော်ရာဆစ်ပလိတ်၄ယောက်မှာကြောက်ဖြာစီကိုလှမ်းလို့တက်လိုက်တာနဲ့အင်အားကြီးမလိုက်လျက်စစ်ကြိုးတချောင်းပေါ်ခြေချမိတဲ့သူတွေလိုဝူဝဝအော်ပြီးနောက်ဖက်ကိုဂျွန်းပြန်ပြီးကျသွားတယ်။ရွှေမိုးနဲ့မေဂျာစတီဗင်တို့မှအံ့ဩသွားတယ်။ထုံးစံတိုင်းရွှေမိုးလည်းကြောက်ဖြတ်ပေါ်ဒေါသတကြီးပြေးတက်လိုက်တာနဲ့အော်ဟင့်ရင်နောက်ကိုခုံလိုက်စဉ်ခြေချော်ပြီးမြေပြင်ထက်ကိုဘုံကနေပြစ်ကျသွားတယ်။ထိုစဉ်မှပဲမေဂျာစတီဗင်မှာသူ့ရဲ့ဂေါ်ရာဆစ်ပလိတ်တွေကိုတနတ်တွေကိုဆန်သေးပြင်ပြီးပြစ်ခတ်ဖို့ချက်ချင်းအမိန်ပေးလိုက်တယ်။ချက်ချင်းမဲ့ rifle တနက်တန်တွေဟာကြောက်လှန်ကဝနာမှာစူညံစွာပေါ်ထွက်လာတယ်။အဖိုးအွာတော့တစ်ချက်မှမထိမှန်ပဲလွဲချော်သွားကြတယ်။ Major Steven နဲ့ Gora Siblet တွေအံ့ဩသွားကြတယ်။ဘလို့မှလွဲချော်စရာမရှိတဲ့ပြစ်မှတ်တစ်ခုပဲ။သူတို့ပြစ်နေတဲ့အကွာအဝေးမှာစဲပြီးတော့မရှိ။သို့တော့ဘာအတွက်ကြောင့်မမရရဲ့နေတဲ့အဖိုးအိုတယောက်ကိုထိမှန်ခြင်းမရှိရတာလဲ။မထိမချင်းပြစ်ခိုင်းပေမဲ့လောကမထူးကြပဲ။ဖိုးအွာတော့ပစကတတူတူယူဆိုပြီးကြောက်ဖြတ်တကတလန်းချင်းဆင်းလာပြီးသူ့နောက်ဖက်ရှိဥပင်လှန်ကောင်ကြောက်ကူရှိရအောင်တရွရွထွက်ခွာသွားတယ်။ထို့အချိန်ရွှေမိုးမှာတတိဝင်လာပြီးလက်ထရတနက်နဲ့ချင်ရွယ်ပြီးအဖိုးအိုရက်တန့်မှုအော်ဟစ်တတိပေးလိုက်တယ်။သို့တော့အဖိုးအွာမရက်ပြီးကြောက်ကူဝါရှိရအောင်ပဲတင်းငိမ်စွာတရွရွလှမ်းလျှောက်သွားတယ်။ရွှေမိုးမှာသူ့ရဲ့လက်ဆွဲတော်နှလုံးပြူးတနက်ကြီးနဲ့အဖိုးအိုရဲ့နောက်ကြောတက်တဲ့ကိုဖြောက်တန်းစွာချင်ရွယ်လိုက်ပြီးပစ်ချလိုက်တော့တယ်။ပေါက်ကွဲတန်တဲ့သူရွှေမိုးရက်လက်ထဲကနှလုံးပြူးတဲ့နဲ့ကြီးဟာမကြုံစဘူးတစားစီတိုးပဲ့ပြက်စီသွားတယ်။တနတ်အပြက်ကတန်စားအချို့ကလည်းရွှေမိုးမျက်နှာပြင်တဝိုင်းမှာထိမှန်သွားတာကြောင့်မျက်နှာတစ်ခုလုံးသွေးတွေစီးဖြာကျသွားတယ်။မေဂျာစတီဗင်တို့ဂေါ်ရာဆစ်ပလိတ်တွေပါမကြုံစဘူးဖြစ်ရက်တွေကိုကြုံတွေ့လိုက်ရတာကြောင့်အံ့ဩနေကြတယ်။အဖိုးအိုမှာတော့ဥမင်ကြောက်ခိုင်းကူရတဲ့ကိုတလန်းချင်းဝင်ရောက်သွားပြီးပျောက်ကွယ်သွားလေတော့တယ်။ဒီရောမှာအလုံးတတိဝင်လာပြီးကြော်တိုးနဲ့ကြောက်ခဲတို့မှာသူတို့ရဲ့ဆရာဖြစ်သူရွှေမိုးစီကိုပြေးဝင်လာတယ်။ရွှေမိုးမှာတော့သွေးတန်ရရရှိနေတဲ့မျက်နှာကိုလဝါနဲ့အုပ်ရင်းနာကျင်တဲ့ဝေဒနာကြောင့်တဆက်ဆက်တုံပြီးညင်းညူအော်ဟစ်နေတော့တယ်။မေဂျာစတီဗင်ကတော့စိတ်ဆင်ရိုင်ဝင်သွားလေရဲ့။အဖိုးအိုဝင်ရောက်သွားတဲ့ကြောက်လိုက်ကိုတည်းကိုသူကိုယ်တိုင်ရှေ့ဆုံးကဥဆောင်ပြီးကော်ရာဆစ်ပလိတ်တွေနဲ့တူဝင်ရောက်လာခဲ့တယ်။ထူးဆန်းတဲ့ညင်းညူအော်ဟစ်တန်တွေကြောင့်မေဂျာစတီဗင်နေရာမှာရက်တံပြီးနားထောင်နေစမှာတဟေဟေတဝဝနဲ့လူအုပ်ကြီးပြေးလာတဲ့အတံမျိုးလိုလိုတော်ရိုက်တရေးဆန်ကြီးပြီးတဝဝနဲ့ကဆွန်ဆိုင်ပြေးဝင်လာတဲ့အတံကြီးတွေလိုလိုစူညံစွာကြားလိုက်ရတာကြောင့်မေဂျာစတီဗင်တို့ခေါ်တာဆစ်ပလိတ်တွေမှာကြောက်လန့်တကြားနဲ့အတံတွေထွက်ပေါ်လာရစီကိုတနတ်တွေနဲ့ပြစ်ခတ်ကြတော့တယ်အဲ့လိုပြစ်ခတ်နေစမှာပဲဥမင်လှိုင်းကိုရာတဝဝနဲ့လှုပ်ရမ်းအော်မီလာပြီဟာကြောက်ကူကြီးပြိုကြတော့မယ်စုတ်မြင်မြန်စုတ်ကြမြေကြီးကပြိုကြလာတယ်ပြေးကြတော့မေဂျာစတီဗင်မှာအားလုံးပြန်လဲစုတ်ခွာဖို့အမိန်ပေးလိုက်ရင်ကြောက်ကူကြီးကလင်းမြန်စွာပြေးထွက်ခဲ့တယ်ခရယာယာစိုးဝင်လေရစ်ချက်အောင်တင်မှာမေဂျာစတီဗင်ရဲ့စည်ရည်တဲ့အစီရင်ခံစာကိုဖတ်ရှုပြီးအံ့ဩနေမိရယ်ရစ်ချက်အောင်တင်ကတော့အစီရင်ခံစာကိုဖတ်ပြီးစဉ်းစားကန်းဝင်နေမိရယ်ထို့အချိန်မာယာကတော့ခလုံတက်ဖက်ဝင်နေတဲ့အရေးတကြီးတဲ့ရင်တစ်ခုပေးစရာရှိတာကြောင့်ဥက္ကာစီကိုဆက်သွဲပြီးတွေးဆောင်နေကြစင်စာရွာစုံရှိညောင်ချက်ပင်ရောက်မှတွေးဆောင်ခဲ့ကြတယ်။မာယာမှာသူလှုပ်ဝက်ယူဆောင်လာတဲ့စည်ရေးတဲ့ရင်စာရွက်လေးကိုဥက္ကာလက်ကိုပေးလိုက်ရင်ဒီတဲ့ရင်ကတိတ်ပြီးအရေးကြီးရယ်ဖြစ်နိုင်အဲ့ဒီစည်ရင်းစရာကိုအရေးပိုင်မင်းစီကိုမရောက်စေချင်ဘူးအကိုဟောဒီတာယာဝတီ30ခရိုင်ထဲမှာရှိကြတဲ့ဂလုံတပ်ဖွဲ့ဝင်တွေရဲ့စည်ရင်းတွေပဲအဲ့ဒီစည်ရင်းတွေကိုရစ်ချတ်အောင်တင်ရဲ့အရေးပိုင်တို့ကိုယ်တိုင်ဘယင်ခန်းစီကိုရှေ့လာမယ့်အပတ်ထဲမှာတောင်းပို့ရမယ်တဲ့အကို
ဟာဒီတရင်ကအမဲဆိုရင်ရစ်ချက်ကိုတရားဝတီအပြင်ဘက်ပေးထွက်လို့ဖဲဖြစ်မှာလေဒါပေမဲ့တိတ်တော့မလွယ်လောက်အောင်မာယာခရယာဇဝဝင်စီကဂလုံတပ်ဖွဲ့ဝင်ဆက်ရင်တွေကိုပြန်ပြီးလူယူနိုင်မွာအင်းစွန်စားရမှာပဲလေပြန်ကြရအောင်မာယာဥက္ကရဲ့၆ကက်ကက်အတန်ကတိတ်ဆိတ်မှုဖြိုခွဲလိုက်တယ်ထို့အခါမှာပဲမာယာတယောက်ငိုချင်စိတ်တော့တားမရစီမနိုင်ဖြစ်လာခဲ့တယ်ရှိုက်တဲ့တစ်ဆန်းတဲ့သူရှင်ခွင်ကြဲကြီးမှမျက်နှာအပ်ပြီးအာရပါရငိုချနေမိတယ်ဥက္ကမှာမာယာရဲ့စိတ်ခံစားချက်ကိုနားလဲတာမို့မယုံမဖယ်တော့ပဲချစ်ရသူရဲ့ပခုံးဝန်းဝန်းလေးကိုကျင်နာမျက်နှိုးစာပွေဖက်ချော့မြူနေတယ်အတန်ကြာမှဥက္ကအရင်ဥစွာဖြတ်ခနဲခွာလိုက်တယ်နှယောက်စလုံးအသားတွေတဆက်ဆက်တုံနေအောင်တတိပြုမိသွားကြတယ်ထင်တယ်။ထို့အချိန်မှာပဲဝေါကနဲ့ချစ်ကားတစ်စီးကသူတို့ရဲ့နေရဲ့ညောင်ချက်ပင်အောက်ကိုထိုးဆိုင်လာတယ်။တည်ငြိမ်လာပါရဲ့ဆိုတဲ့အုတ်ကတော့ရုတ်တရက်တစေတရက်တကောင်လိုဘွားကနဲ့ပေါ်လာတဲ့ရစ်ချက်အောင်တဲ့ကြောင့်အနှင်းငယ်တုံလှုပ်သွားတယ်။တစ်ချိန်တည်းမှာပဲမာယာနဲ့ချိတ်တွေထားတဲ့လက်အစုံကဖြုတ်ကနဲ့ပြုတ်ကျသွားတယ်။သို့တော့အံ့ဩစရာကောင်းလာပဲ။အေးစိမ့်တည်ငြိမ်နေသူကတော့ရစ်ချက်အောင်တဲ့ပဲဖြစ်တယ်။မာယာတော့ဘသူမှမကြည့်တော့ဘူးထို့အချိန်မှာကားပေါ်အဆင်လာတဲ့ရစ်ချတ်အောင်တင်မှာအုတ်ကရှိအောင်မျိုးလုံးတစ်ချက်လေးအောင်မကြည့်ပဲသူ့ရဲ့စနီးချောမာယာရဲ့လက်လေးကိုတယုတ်တရဆွဲယူပြီးချစ်ကားရှိအောင်အိမ်ဒရီမပြတ်ခေါ်ဆောင်လာခဲ့တယ်။အချိန်ကည9နာရီပဲရှိသေးတယ်။ရစ်ချတ်အောင်တင်ရဲ့အခန်းစီကဖန်ကွက်တဲ့ကိုဝီစကီလောင်းထည့်တယ်။ရေခဲတုံးတွေထိခတ်တယ်။ဆက်ပွဲပေါ်ရှိဖိုင်တွဲစာရက်တွေကိုလှန်လောတန်နေရပြပြင်းစွာကြားရနေရတယ်။မာယာတရားအိယာထမဘယ်ညာလူးလှရင်အတွေးကပါတယ်မှာရှင်မောနေရတယ်ညဟာတစတစရှင်းလာခဲ့တယ်နောက်ဆုံးတော့မာယာတရားအဖြစ်မရှိတဲ့အတွေးဝင်ကပါတယ်မှာတဝဲလက်လေရင်အိယာထမမပြောတဆက်ပြောတဆက်နဲ့မနက်ခင်းအာယုံနီးကနေမှပဲမိကနဲ့အိပ်ပျော်သွားလေရောတယ်ဥယောနာအုတ်ကပေးလာတဲ့တည်င်းပေးစာလေးကိုတေးစားစားဖတ်ရှုလိုက်ရတယ်တပြင်းတချက်နဲ့တူလေပူကြီးတစ်ခုမှုတ်ထုတ်လိုက်တယ်ထိုနေ့ကဥယောနာနဲ့အစီအစဉ်တွေရေးဆဲပြီးအလံတောင်ရှိခလုံကောင်းဆောင်ကြီးဆရာဆန်ရှိအောင်ထိုတဲ့င်းကိုစက်သားတယောက်နဲ့ပေးပို့စေခဲ့တယ်။အပြန်ခရီးမှာတော့အုတ်ကတရားသူ့ရဲ့ထူးဆန်းတဲ့ဘဝဖြစ်စဉ်နဲ့ငရဲခဲမှာအရှင်လက်လက်ကြားခံနေရရှာတဲ့ချစ်ရသူမာယာတို့ရဲ့ရှေ့ဆက်ဖြစ်ပေါ်လာမဲ့မရေရတဲ့မှုံဝါးဝါအနာကက်ခရီးကြောင်စဉ်းစားနေမိရဲ့။အချစ်အနေကိုတိတ်တောင်မဆောင်လိုက်ရ။ဒီရက်တပတ်လုံးလုံးမာယာကိုအပြင်ထောက်ခွင့်မပြုတော့ဘူး။ရစ်ချတ်အောင်တင်ကိုယ်တိုင်လည်းအပြေမထွက်ပဲသူကိုယ်တိုင်ရုံဝအလုပ်တွေကိုအိမ်ကိုရွှေ့ပြောင်းပြီးယူလုပ်တယ်ရစ်ချတ်အောင်တင်ကိုယ်တိုင်စာကြည့်ခန်းထဲမှာလှုပ်ဆောင်ွယ်ရှိတဲ့ရုပ်လုပ်ငန်းတွေကိုတယောက်တည်းတိမ်ကြုံလုပ်ကန်နေတယ်ဒီမှာထူးခြားတဲ့အချက်တစ်ချက်ကိုမမျောလင့်ပဲမာယာသိရှိခဲ့ရတယ်ထို့အချက်မှာရစ်ချတ်အောင်တင်ဟာနေလေနေခင်လက်ဖက်ရည်တောက်ချိန်မှာစာကြည့်ခန်းထဲကထွက်ပြီးအိမ်မကြီးရဲ့အောက်ထက်မြေအောက်ခန်းထဲကိုဆင်းသွားတယ်ဒီမြေအောက်ခန်းထဲကိုသူဘာသွားပြီးလောက်တာပါလေ။ဟိုတကယ်လို့သွားခဲ့ရင်လည်းခဏတဖြုတ်ပေါ့။အခုကနေတိုင်းလိုလိုအချိန်မဲဆင်းဆင်းသွားပြီ။မြေတိုင်ထဲမှာတနားရီလောက်ကြာဘာရီများလုံနေရလဲ။မာယာတယောက်သိချင်စိတ်ပြင်းပြနေရဲ့။မြေတိုင်ခန်းတော့ရစ်ချတ်အောင်တင်ခါမချ။တော့တနည်းတစ်ဖုံနဲ့ယူဖို့လေ။ရစ်ချတ်အောင်တင်တော့ချင်းကလို့မရပဲ။အချိန်ရှိတဲ့၍သူ့ရဲ့စာကြည့်ခန်းထဲမှာပဲအချိန်ကုန်နေတယ်။နောက်တနေ့မနက်စောစောရစ်ချတ်အောင်တင်ခရီးထွက်ရတော့မှဖြစ်တယ်။ဒါကြောင့်ယူဆောင်သွားမဲ့ပစ္စည်းတွေစားရက်စားရက်အနေနဲ့ဖိုင်တွဲတွေကိုအလုတ်သမားတယောက်နဲ့အတူထုတ်ပိုးပြင်ဆင်လျက်ရှိရယ်။စာကြည့်ကန်းအပြင်ကမာယာလာပြီးမြန်တပြင်းကောက်ကတဆင့်ရစ်ချတ်အောင်တွေလောက်ကန်နေပုံအတန်ကြာရက်ကြည့်နေမိရယ်။မာယာရက်ကြည့်နေတာကိုရစ်ချတ်အောင်တွေသိနေသည့်တိုင်မာယာရှိအောင်တက်ချက်တောင်မကြည့်။ထိုစဉ်မှာပဲအင်ရှိအလုတ်သမားတွေဖြစ်ကြတဲ့ထမင်းချက်မာလီကလာနဲ့ခေါ်ရကားဒရဝန်တို့ကိုစာကြည့်ခန်းနဲ့ခေါ်လိုက်တာကိုမာယာတွေ့လိုက်ရတယ်ရစ်ချတ်ဘာတွေလုံးမလို့ဟိုအလုပ်သမားတွေကိုခေါ်ပြီးတွေ့ရတာပါလေစကားတန်းတွေကိုမာယာအပြည့်စုံမကြားရပြီမဲခမန်းတွက်စားကြည့်မိတာအင်ရှိအလုပ်သမားအားလုံးနဲ့ခေါ်ရကားထရဝမ်မှာမကြမ်းလာစာတွေကိုကြိုပီးပြီးနေရက်ကိုပြန်ခိုင်းနေတာဖြစ်တယ်ဟာဘယ်လိုဖြစ်တာလဲဒီအင်ရဲမှာငေါ့တယောက်ထိုက်ထားခဲ့မလို့လားထိုနေ့တနေ့လုံးတော့မာယာလွတ်လပ်ပေါ်ပါစွာပဲနေလိုက်တယ်။ညနေခင်းကိုရောက်တော့ရစ်ချတ်အောင်တင်မြေတိုက်ခန်းဘက်ကိုရှောက်သွားတော့ရှိတ်ခနဲတွေ့လိုက်မိတယ်။မာယာတရားညစာစားပြရနဲ့စောစောစီစီအိပ်ရောင်းနေခဲ့တယ်။
တိုးတော်ထောက်ဆန့်တိုင်းတတော်နဲ့အိတ်မပြောခဲ့ပြီ။တနေ့အုပ်ကပြောတာကြောင့်အဖွားနဲ့ပတ်သက်တဲ့တင်ကောင်းကြောင့်မာယာဝန်တော်ဝင်နဲ့ဖြစ်ခဲ့ရတယ်။အဖွားဟာအကိုအုပ်ကရဲ့သူတော်စင်အဖိုးရဲ့လမ်းညွှန်ဆုံးမမှုနဲ့အကျိုးတရားတွေရရှိပြီးဥပုပ်တဲ့တင်တွေစောင့်တည်ပြီးသာသနာရေးမှာခိုးဝင်သွားပြီဖြစ်ကြောင်းသိရှိလိုက်ရတာကြောင့်ကျေးဇူးရှင်အဖွားအတွက်ဝမ်းနည်းဝဲတာဖြစ်သွားခဲ့ရတယ်။ Richard Auden ခရီးထွက်လို့သူ့ကိုခေါ်မသွားခဲ့ရင်အဖွားဖြစ်သူစီတွားရောက်တွေ့ဆုံမယ်လို့စဉ်းစားနေတယ်။မာယာတယောက်တကောင်ကျော်လောက်မှာတော့မိခနဲ့အိပ်ပျော်သွားတယ်။ဘလောက်ကြောင့်အိပ်ပျော်သွားတယ်မသိ။နှာဝမှာစူးရှရှဆင်းရွှေရွှေအနံ့ဆိုယူရုတ်တရက်ရှူလိုက်ရတာကြောင့်လမ်းဖြန့်နှိုးလာတယ်။မာယာမျက်လုံးအဆောင်ဖွင့်ကြည့်လိုက်တော့သူ့နားမှာ Richard Auden ရဲ့ခန္ဓာကိုယ်ယူရှိတ်ခနဲမြင်လာရတယ်။ Richard Auden ဟာသူ့ရဲ့လက်ဖဝိုင်းနဲ့မာယာရဲ့နှာခေါင်းဝါကိုအတင်းအကျပ်ဖိကတ်ထားတာဖြစ်တယ်။မာယာတတိယလို့အော်ဟစ်ရုံကံမှုစူးစမ်းလိုက်တော့ရစ်ချတ်အောင်တရားပါစပ်ပါပိတ်ထားတာကြောင့်အသိနောက်ကျသွားခဲ့ပြီ။မာယာရဲ့ခန္ဓာကိုယ်လေးမှာအန်တရေကောင်ရစ်ချတ်အောင်တရားလက်ထဲမှာတွန်းလှန်ရုံကံနေရနေတပြေးပြေးပျော့ခွေကျသွားရာနောက်ဆုံးမှာတော့တတိလေးမေ့မျောသွားလေတော့တယ်။ပိန်ပိအောင်အမှောင်ဖုံးနေတဲ့အမှောင်နဲ့ထဲမှာမာယာတယောက်ကြောက်လိုက်တဲ့ကြာပြေးလွှားနေတယ်။တရဆက်ပြေးလွှားလှုပ်ရှားရကြောင့်ချစ်အစုံမှာရိမ့်ရိုင်ပြော့ခွေပြီးနှုံချီချီဖြစ်နေပြီတတိတချီရိမ့်ချိုင်သွားတဲ့ချစ်အစုံကြောင့်မာယာရဲ့ခန္ဓာကိုယ်လေးကလဲပြူကြလို့မတန်းတိုးတော့သူ့လဲပြူကြလို့မဖြစ်သူ့ရဲ့နောက်ကခြုံထက်တဲ့အဆွဲကြီးတွေနဲ့တရွေတများများကျနေတဲ့ကြောင်မခွေတတဝါရထက်ချက်မကွာလိုက်ပါလာတယ်တိုးတော့မာယာတယောက်ကြာရှည်မပြေးနိုင်မီခလုတ်ကတင်းတစ်ခုနဲ့တိုက်မိပြီးဖုံးကနေလဲပြူကြသွားတယ်တစ်ဆက်သေးမှာပဲစင်ရွှေရှောလို့ဖြစ်နေတဲ့တောင်ဆောင်လေးတိုင်းမာယာလိတ်ကျသွားတယ်။သို့တော့သူ့ရဲ့ခြေရောက်တကြားမှာတင်းမြင့်ဆောင်တစ်ခုကြားမှာချိတ်တွေမိတယ်လို့ဖြစ်သွားတာမို့လိန်စင်းရှောကြနေရနေရုတ်တရက်ရက်တန်သွားတယ်။မာယာကြောက်လန့်တကြားနဲ့ရုံးကန်ဆွဲယူလိုက်တဲ့တိုင်းတင်းမြင့်ကြားမှာညှက်ဝင်ချိတ်တွေနေရဲ့ညာခြေရောက်ကိုဆွဲယူလို့မရဖြစ်နေတယ်။ဒါကြောင့်မာယာအားယူပြီးခြေရောက်ကိုလှုပ်ခါရန်လိုက်တော့ညာခြေရောက်စရာနာကျင်တဲ့ဝေဒနာနဲ့တူတန်ကြိုးတန်တချင်ချုံကြားလိုက်ရတယ်။မာယာတယောက်တတိလိနေရနေပြန်လဲတတိရလာတယ်။ငါဖေကိုရောက်နေရလဲ။ငါအဲ့ရပေါ်မှာအိတ်နေရနေ။ဟိုဟိုရစ်ချက်ငါ့ကိုမေးစေးရင်းနဲ့အုပ်ပြီးဒီကိုခေါ်လာတာပဲဖြစ်ရမယ်။မာယာမှာသူမရောက်ရှိရနေအောင်အကဲခတ်ကြည့်လိုက်တော့သူ့ရဲ့ညာဘက်ခြေရောက်ခြေချင်းဝက်မှာလက်ထိတ်တဝဲခတ်ထားပြီးတန်ကြိုးရှိတစ်ချောင်းနဲ့ဆက်သွယ်ချီနှောင်ထားတာကိုထိတ်လန့်အံ့ဩစွာတွေ့မြင်လာရတယ်။ဒါရစ်ချတ်လှုပ်ထားတာပဲဖြစ်ရမယ်။မာယာမှာရစ်ချတ်ဆင်းဆင်းသွားတဲ့မြေတိုက်ခန်းထဲကိုရောက်ရှိနေတာဖြစ်တယ်။ဟုတ်တယ်။မျက်နှာပြူကပြကောင်ရစ်ချတ်အောင်တရားလူမဆန်တဲ့အပြုတ်မှုတကူအညိုအတေကြီးကြီးနဲ့လှုပ်ကန်နေတာ။ဆိုးဆိုးအေးဆက်နေတဲ့မြေတိုက်ခန်းထဲကလေဘက်လေးတန်ပိတ်လောင်ထားတဲ့ကုငယ်လေးရဲ့မှာတလားခန့်လှောင်ပိတ်ခံထားရမှမယ်။သေချာသိနေပါရဲ့နဲ့။မာယာရဲ့တွင်ပြင်လက္ခဏာတုံလုံးခြောက်ခြားပုံမပြား။ဒီ၆ပေလောက်ရှိတဲ့ကူပေါက်ကိုငါအသေးပိတ်သွားမှာမာယာပိတ်လောင်မွန်းချက်မဲမောင်နေတဲ့ဒီမြေတိုက်ကူထဲမှာမင်းတယောက်တည်းနေခဲ့ရမှာမကြောက်ဘူးလားဒါပေမဲ့ငါမင်းကိုဒီတိုင်းတော့မထားခဲ့ပါဘူးဟောဟိုထောင်းကကတ်တူပုံထဲမှာစီတူဘူးတွေအသားဘူးတွေနဲ့ဘီစကစ်ထုပ်မုတ်ထုပ်တွေကို45ရက်စာလောက်ထည့်ထားတယ်တောက်ရည်ပုံပိုင်ဘူးကြီးနှလုံးလည်းရှိသေးတယ်တလာခွဲစာစားနေရခါနဲ့တောက်ရည်ပါအပြည့်စုံထားခဲ့ပြီးမှာပါကွာအေးဒါပေမဲ့နည်းနည်းတော့မှောင်သွားလိမ့်မယ်ငါအခုအုပ်စီနေရဲ့ဒီဘက်ကမျက်နှာစာကိုအင်္ဂတိကင်ပြီးအသေးပိတ်ဖြစ်လိုက်မှာဒါမှမဟုတ်မင်းအသက်လေးပါလေးရှူလို့ရအောင်တော့ဟောဟိုမြန်မာပကံရာဇဝင်တွေရလို့အုပ်တက်ချက်စာလောက်တော့ငါလှက်ထားပေးခဲ့ပါမယ်လေဒါထက်နေပါဦးအခုငါမင်းကိုခူသွင်းတန်ကြိုးခတ်ပြီးမြေတိုက်ခန်းထဲကခူချင်းချင်းလေးရဲ့မှာပိတ်လောင်ထားခဲ့မှာဦးနည်းနည်းလေးမှမကြောက်မိဘူးလားကျမတော့တိတ်ပြီးကြောက်လန့်နေမှာပဲလို့ရှင်တင်မှားသွားမှာပါရစ်ချက်ရဲ့ဒီလိုကူထဲမှာပိတ်မထားခဲ့လေကျမရဲ့ဘဝအရှင်လက်လက်အကျဉ်းချခံနေရတဲ့ဘာထူးတော့အမှန်လဲပိတ်သွားခဲ့တော့မှကျမအဲ့တဲ့ချင်းတရားကိုဝမ်းမြောက်ဝမ်းသာနဲ့ကြိုဆိုနေမှာအင်းလေကျမတို့ဒါရှင်ကအနိုင်ချင်းအကျဉ်းချခူသွင်းပြီးပိတ်လောင်ထားခဲ့တာမဟုတ်ပါဘူးရှင်တို့နေချက်မျက်နှာပြူမိစကောင်တွေအားလုံးကကျမတို့မြန်မာတစ်မျိုးသားလုံးခူသွင်းအကျဉ်းချထားတယ်လို့စိုးမုံအုပ်ချုပ်နေရပဲမဟုတ်လားမာယာရဲ့စိတ်ထဲမှာတော့အားငယ်စိတ်၊ကြောက်ရွံ့စိတ်တို့ဝင်ရောက်နေရမယ်စား။သူယူတယောက်လိုလောက်ကန်နေရဲ့ Richard Auden ကိုကြည့်ရင်အတန်ထက်အောင်လားပေါ်ပါးစွာယူချလိုက်တယ်။
ရစ်ဆက်အောင်တင်ရတော့နှစ်နာရီတတခန့်အင်္ဂလိပ်6အောင်စောက်ပြီးပလင်းနဲ့ဝီစကီလက်ကျန်ကိုတကြိုက်မောတော့ပြီးခူပောက်ကိုပိတ်ဆို့ကာရင်ထားတဲ့အုံနေရန်ယူတစ်ချက်လောက်ငယ်ဆောင်ကြည့်လိုက်ပြီးခြေအစုံမြေတိုက်ခန်းလှေကားစီကိုဦးတည်လိုက်တယ်လှေကားထိတ်ကိုရောင်းမှညာဘက်နေရရှိမိခလုတ်ကိုပိတ်လိုက်တယ်မြေတိုက်ခန်းအလယ်ရှိမိကြောင့်ငိမ့်တည်သွားပြီးမြေတိုက်ခန်းတစ်ခုလုံးမောင်မဲတိတ်ဆိတ်သွားတယ်ထို့အတူမာယာရှိနေတဲ့အုတ်တဆက်လှက်ထားတဲ့ကူကျင်းလေးရဲ့မှလည်းပိုပြီးနှဆိုင်မဲမောင်နဲ့အမောင်တို့ရာရက်ဆက်စွာတိတ်ပိုက်သွားလျော်တယ်ဦးရောနာနဲ့ဆိုင်းနီတို့ဟာပကိုးရိုးမှတောင်ဆောင်ဆင်ချေကျော်တစ်ခုမှလဲကြနေတစ်ပင်ကိုအကာအကွယ်ယူပြီးတနက်ကိုစီနဲ့စောင့်နေကြတယ်။သူတို့မျက်နာမူရမှာရှန်ကုန်ဘက်ကိုသွားတဲ့ကားလမ်းမကြီးဘက်ကိုဖြစ်တယ်။ခရယာဇဝဝင်လေးရစ်ချတ်အောင်တင်ဟာရှန်ကုန်မြို့ရွတ်ဆင်းလာခဲ့မယ်ဆိုရင်ဒီကျင်းမြောင်တဲ့ကားလမ်းမပေါ်ကမလွဲမသွေဖြတ်တန်းပေါင်းနေရမှာ။ကလုံးတပ်ဖွဲ့ဝင်တွေကိုလည်းကားလမ်းဘေးဝဲရတစ်ဖက်တစ်ဆက်မှာလှုပ်ဝက်နေရာယူခိုင်းထားပြီးဖြစ်တယ်။ရစ်ချတ်အောင်တင်ဟာသူ့သွားရမယ့်ခရီးစဉ်အတွက်အစာကလေးကကြိုတင်ပြီးစီစဉ်ထားပြီးသား။သို့တော်ဒီကြားထဲမှာမာယာမှာစစ်သူအောင်အုတ်ကနဲ့ချင်းစုတွေးခဲ့တာကိုရစ်ချက်အောင်နေကိုယ်တိုင်လက်ပူးလက်ချက်တွေ့ရှိသွားတာကြောင့်ဒေါသမီတောင်ပောက်ကွဲခဲ့ရတာအခုတော့ရစ်ချက်အောင်တင်တရားတလားခန့်ကြာမြင့်တဲ့ခရီးစဉ်မှာသူ့ရဲ့အတွင်းရေးမှုမှလည်းမစ္စရူရူစီကိုခေါ်ဆောင်လာခဲ့ပြီးအလုတော်ဝင်နေတူအပျော်ခရီးတစ်ခုပါစီစဉ်လာခဲ့တာဖြစ်တယ်သူ့ရဲ့ကြက်ကောင်သူကိုယ်တိုင်မောင်းပြီးသူ့ရဲ့ဘေးမှာအတွင်းရေးမှုမှလည်းမစ္စရူစီဟာရစ်ချက်အောင်တင်ရဲ့ပကုံးမှာခေါင်းမိပြီးအင်္ဂလိပ်တေးသွားတဲ့ဘုတ်ကိုစူညင်းလိုက်ပါလာခဲ့တယ်။လုံကြုံရေးအနေနဲ့တော့သူ့ရဲ့ကားနောက်ခံမှာကော်ရာစစ်ပလိတ်လေးယောက်ကိုလက်နဲ့အပြည့်စုံနဲ့လိုက်ပါစေခဲ့တယ်။ထို့ချိန်မှာတစ်ပင်ခြုံနယ်တွေနဲ့တီကွယ်မြက်ွယ်နေရာယူထားကြတဲ့ဥယောနာနဲ့စိုင်းလီတို့ရဲ့အကြအာယုံမှာကားတစီရဲ့ဆက်တန်တဲ့ကိုစတင်ပြီးကြားလိုက်ရတယ်။စိုင်းလီဟာလက်ဖြောက်တတ်တဲ့သမားတစ်ယောက်ဖြစ်တယ်။ဒါကြောင့်ဥယောနာမှာစိုင်းလီကိုတေချာပြစ်ခတ်နိုင်စေဖို့ကူညီပေးနေတယ်။ထိုချိန်မှာရစ်ချက်အောင်တင်တရားကားကိုမောင်းနေလာခဲ့ရာပတ်ဝန်းကျင်ကိုလည်းမျက်ခြေမပြတ်ကြည့်နေတယ်။သူတတိထားမိလိုက်တာကားလမ်းကတဖြည်းဖြည်းပိုပြီးကျင်းမြောင်းလာတယ်။ကားလမ်းတစ်ဖက်တစ်ချက်မှာလည်းတစ်ကြီးဝါးကြီးတွေကညုံမိုင်းအုပ်ဆိုင်နေကြတယ်။ရစ်ချက်အောင်တင်ကားမောင်းနေရနေပြောင်းလဲသွားတဲ့ပတ်ဝန်းကျင်ကြောင့်မျက်မှောင်တစ်ချက်ကုတ်သွားတယ်။ထိုအချိန်ရှေ့ရလမ်းအကွက်တစ်ခုမြင်လိုက်ရတာကြောင့်ရစ်ချက်အောင်တင်ကားဆက်ရှင်ကိုရှော့ချလိုက်တယ်။လက်ကနာယူကြည့်လိုက်တော့မွန်လဲတနာကြီးထို့အချိန်မှာပဲစုညံစွာပေါ်လာတဲ့တနတ်တန်နဲ့မရှိမနှောင်းပါပဲသူ့ရဲ့ခြေကားရှိမှန်မှာတင့်ကူအိမ်တိုင်ပေါ်လာခဲ့တယ်။တစ်ချိန်တည်းမှာပဲသူ့ရဲ့ဖေကတချင်းချင်းလိုက်ပါလာတယ်။မစ္စရူစီရဲ့ထိတ်လန့်တဲ့ကြောင့်အော်ဟစ်တန်ရာကဘာပြမခန့်ထွက်ပေါ်လာတယ်။တပြိုင်တည်းမှာပဲတစ်ပင်အုပ်တွေကဂလုံတော်လန်ရေးတက်တာတွေအပြေးအလွှာထွက်လာကြပြီးခြေကားရှိအောင်တနတ်တွေနဲ့အဆက်မပြတ်ပြစ်ခဲကြတော့တယ်။ရစ်ချတ်အောက်တယ်မှာသွေယူသူရဲနဲ့ကားညာဘက်ကိုဆွဲယူကြေးချလိုက်တယ်။သွားပြီ။ချစ်ကားရဲ့ကားကောင်းကလမ်းဘေးကကုတ်ကုတ်ပင်တပင်ကိုအရှင်ပြင်းစွာတိုက်မိသွားပြီ။ကားမှာရက်သွားတယ်။ကားနောက်ခံကကော်ရာစစ်ပလိတ်လေးယောက်တို့မှာရိုင်ဖယ်တနက်ကိုစီနဲ့ပြန်လည်ပစ်ခတ်ကြရင်ချစ်ကားပေါ်ကခုန်ဆင်းလိုက်ကြတယ်။စစ်ပလိတ်နှစ်ယောက်ကတော့လမ်းတစ်ဝက်မှာပဲဂလုံတော်လန်ရေးသမားတွေရဲ့ကြီးစံကြောင့်လဲကျသွားတယ်။မကြုံစဘူးသောသွေးပြက်ဖွယ်ရာဖြစ်ရကြတော့ရစ်ဆက်အောင်တင်စဉ်စားဆင်ခြင်နိုင်စွဲကင်းမဲ့သွားပြီ။သူနာမစ္စရူစီကလည်းသူ့ကြောက်နေတဲ့ကြောင်နဲ့ဖတ်တွေ့ထားတယ်။ရုတ်တရက်ရစ်ချက်အောင်တင်စိတ်ဖောက်ပြန်သွားတယ်ထင်တယ်။သူ့ကြောက်နေတဲ့ကြောင်ဖတ်တွေ့ထားတဲ့ရူစီကိုတွန်းဖယ်ပြီးဆက်မသိသေးတဲ့ချစ်ကားကိုဖြက်ကနေခီးယာကောက်ထိုးပြီးနောက်ပြန်ဆုံးလိုက်တယ်။ထို့နောက်ကမူးရှုတို့နဲ့ချစ်ကားကိုလီဗာကုန်တင်နေပြီးလမ်းဘေးတော်ရဲ့မောင်းနေဝင်ရောက်သွားတယ်။ချစ်ကားရှိရကလုံတက်တာအချို့ကိုယ့်ရုပ်ကာယနဲ့ဘေးကွက်ရောက်ခုံဆုပ်ကြရင်ချစ်ကားစီဝိုင်းဝန်းပစ်ခတ်ကြတယ်။တန်ရစီးကြလာတဲ့သွေးတွေကလည်းမျက်လုံးတွေကိုစီးကြနေရမို့ပတ်ဝန်းကျင်ကိုတေချာမကြည့်နိုင်အဲ့ဒါရစ်ချက်အောင်တင်ဒုတိယအမပဲသူ့ဦးတီမောင်းနေတဲ့ချစ်ကားခေါင်းတက်တဲ့၈၀ခိုက်ကျော်ကျော်ခန့်မှာတော့ခြုံတဲ့သစ်ပင်တွေကွယ်နေတဲ့ပေ60ထဲမနည်းတဲ့နှံရှိုင်းလာတဲ့ချောက်ကန်ပါးရာရစ်ချက်အောင်တင်ကိုအစင်သစ်စောက်ကြိုနေတယ်ဟာရှေ့မှာချောက်ကြီးမစ္စရူစီရဲ့ကြောက်လန့်တဲ့စာအော်ဟစ်လိုက်တဲ့နဲ့တူရစ်ချက်အောင်တင်အရှိန်မီတင်းဆောင်ကွေးချကိုကြိုးစားလိုက်တယ်။သို့တော်နောက်ကျသွားပြီ။အရှိန်ပြင်းစွာမောင်းနေလာတဲ့ချစ်ကားလေးဟာမစ္စရူစီရဲ့ငဲတန်ပေါအော်ဟစ်လိုက်တဲ့အတန်နဲ့ကြီးနေတူချောက်ကန်းပါရဲ့ကိုချုံးပြန်ထိုးကျသွားတော့တယ်။တစ်ဆက်တည်းမှာပဲကြေလောင်စွာထွက်ပေါ်လာတဲ့ပောက်ကွဲတန်ရွေနေတူချောက်ကန်းပါကြီးကမီးတောင်မီးရှံတွေဟာ
ကြေကားလေးကိုလောင်းမြိုက်သွားလေတော့တယ်မိကုံးမြင်ငွေတွေဝေဝဲဖုံးလွှမ်းနေရဲ့ရစ်ချတ်အောင်တဲ့ပါဝင်ခြင်းတစ်ဝိုက်ကိုတိုးဝင်လာတဲ့ဖြူဖြူတဒံကြီးကိုတွေးလိုက်ရတာမို့မျိုးလုံးတွေပြိုးချဲ့ပြီးပစက်အဟောင်းသားဖြစ်သွားတယ်နင်းနင်းငေါ့တယောက်တည်းအုတ်ကူထဲမှာထားပြစ်ခဲ့ရယ်နော်နင်းတိတ်ပြီးရက်ဆက်တယ်ဟင်နင်းမာရလားအိုးမဟုတ်ဘူးတွားထွက်သွားစမ်းမာရရဲ့အယိုးပြန်ပြန်ကျနေရယ်အယိုးစုဖြူဖြူကြီးကသူ့တွားတွေဖြီးပြနေတယ်လို့ပဲရစ်ချတ်အောင်တဲ့တရားသူ့စီတိုးဝင်လာတဲ့အယိုးစုဖြူဖြူကြီးကိုတွန်းဖက်ပြစ်လိုက်ရင်ထိတ်လန့်ခြောက်ကြစွာအတန်တကြီးနဲ့အော်ဟစ်လိုက်တော့တယ်။ဟောတတိယလာပြီမလုံနဲ့တိတ်ပြီးလှုပ်လှုပ်ရှားရှားမလုံနဲ့။တားမြစ်တဲ့တစ်ချက်ကြားလိုက်ရပြီချိန်မှာတော့ရစ်ချတ်အောင်တင်တတိယလာတယ်။သူစေယုံပုံရောက်ရှိနေရပဲဖြစ်တယ်။အခုတော့ရစ်ချတ်အောင်တင်တယောက်တေကံမရောက်ခဲ့ပြီ။သို့တော့သူများစွာနဲ့နာဆုံးရှုံးခဲ့ရတယ်။လုံကြုံလေးလိုက်ပါလာတဲ့ကော်ရာစစ်ပလိတ်လေးယောက်ကြာဆုံးသွားခဲ့ရတယ်။အတွင်ရေမှုမစ်ရူစီနဲ့တူသူရဲ့လက်ဆွဲအိတ်တွေကအရေးကြီးရဲ့စားရဲစားရံတွေအားလုံးကားမီးလောင်ရမှာပါသွားခဲ့တယ်။သူကိုယ်တိုင်လည်းဆေးရုံပေါ်မှာထင်ရတဲ့ချက်များစွာနဲ့မတည်ုံတမဲခံစားနေရတယ်။ဆေးရုံမှာနှစ်လကျော်သုံးပါးနေပါတယောက်ကူတာနေရတယ်။အခုတန်ရာရီကအနှဲငယ်တက်တာလာတာကြောင့်သူလုံးဝမေ့လျော့နေတဲ့မာယာကိုဖြုံးကနေတဲ့တတိယလာတာဖြစ်တယ်။နောက်ဆုံးလေးလကျော်ကျော်မှာတော့ရစ်ဆတ်အောင်တင်တရားတတိပေးချက်ဆေးမှတ်တမ်းတွေနဲ့တူဆေးရုံကဆင်းကွင်းရခဲ့တယ်။ဘာမှပြောင်းလဲခြင်းမရှိတဲ့သူ့ရဲ့အိမ်တော်ကြီးကရစ်ချတ်အောင်တင်ကိုစီးကျူနေရဲ့ဟင်ဟိုဒီအချိန်လောက်ဆိုရင်မာယာရဲ့အလောင်းအယိုးတောင်ကျနေလောက်ပြီထင်တယ်ဒါမှမဟုတ်ဟိုဘလို့ဖြစ်နေမလဲရစ်ချတ်အောင်တင်ဝီစကီပလိန်တစ်လုံးကိုတဝက်ကျိုးအောင်တောက်ချလိုက်တယ်ညနေခင်းလေးပြာပြတင်းဝခန်းစီလိုက်ကောင်တိုးဝှေ့ပြီးရစ်ချတ်အောင်တင်ရဲ့ရှင်ကိုတိုးထိရှိုင်နှံသွားတယ်တို့တိုင်အောင်အေးများတဲ့လေးပြာပူလောင်တော့ကရီကိုမငိမ့်တတ်နိုင်ခဲ့ပြီနောက်ဆုံးတော့တောက်လက်စာအရက်ခွက်ကိုတကြိုက်ထဲမောချလိုက်ပြီးသူ့ရဲ့ခြေလန်းတွေကိုမြေတိုက်ခန်းရှိအောင်ဦးတည်လိုက်တယ်မြေအောက်လှေကထိတ်နေရမှရှိတဲ့မိချောင်းခလုတ်ကိုဖွင့်လိုက်တယ်မှုံဝါဝအလင်းရောင်ဟာမြေတိုက်ခန်းထဲမှာဖြန့်ကျက်လင်းကျင်းသွားတယ်ထို့နောက်လှေကားတိုင်းတစ်ဖြည်းဖြည်းဆင်းလာတယ်အကြမီမာရောက်ပိတ်လောင်ထားခဲ့တဲ့မြေကျင်းအုပ်နေရရှိကိုရောက်ရှိလာတယ်ထိုချိန်မှာညီညွတ်တန်ကိုရုတ်တရက်ကြားလိုက်ရတာကြောင့်ရစ်ချတ်အောင်တင်ခေါင်းနှပန်းကြီးသွားတယ်။ထို့နောက်ဆဆွားကြားရတဲ့အတန်ထက်ပိုပြီးကြေလောင်တဲ့တန်ကြိုးရင်းထိခတ်ရွေရှားတဲ့။ Oh my god ဘာတွေလဲ။ဘာတန်တွေကြားနေရလဲ။ခြေပြားလက်ဖြားတွေအောင်အေးဆက်သွားပြီးထိတ်လန့်ကြောက်ရွံ့သွားတယ်။ဘာတူလဲ။အပြင်ကဘာတူလဲ။ရစ်ချတ်လား။မယုံကြည်နိုင်ွယ်စကားတန်တကူ။ရစ်ချတ်အောင်တင်ပစအဟောင်းသားဖြစ်သွားတယ်။ဘလို့မှမယုံကြည်နိုင်တဲ့မျက်လုံးအစုံနဲ့အုံနေရန်ကြီးကိုငေးဆိုင်ကြည့်နေတယ်။ဟင်မာယာမသေးသေးပါလား။ဖရစ်ဆက်မဟုတ်လားယင်မာယာကိုဒီညချင်းလေးရနေကဲထုတ်ပေးပါလား။မင်းမသေးသေးဘူးနော်ဟုတ်လား။ခဏလေးစောင့်ငါမင်းကိုအထက်ကနေထုတ်ပေးမယ်။ဖရစ်ဆက်အောင်တဲ့တောင်မျက်စိမျက်နှာပြက်ပြက်နဲ့လုံမိလို့ရအုံနေရန်ကြီးကိုလက်သီးနဲ့ထုရိုက်နေရဲ့။တွေ့ယူတဲ့နဲ့ထူရိုက်နေရတယ်တတိယပဲနေရန်ကိုဖြိုဖျက်နိုင်မယ်လက်နဲ့တကူလှင်မြန်စွာရှောက်ပေးလိုက်တယ်အာဟိုဘက်ကစတူကန်ထဲမှာရှိနိုင်တယ်ငါမြင်မြင်သွားပြီးရှာမှဖြစ်မယ်စတူကန်ရှိအောင်ပြေးဝင်ပြီး6ပေါင်တတာကန်ရှိမဲ့တူကြီးကိုမနိုင်မနှင်းဆွဲယူလာတယ်ထို့နောက်ရှိသမျှခွန်အားကိုအသုံးချပြီးထိုတူကြီးနဲ့အုတ်နေရန်ကိုဖြိုခွဲလိုက်တယ်အုတ်နေရန်မှာပွင့်ထွက်သွားပြီးလူတကူစားအပေါက်ကြီးတစ်ပေါက်ဖြစ်ပေါ်လာတယ်ဟာရပြီမာယာကြီးခဏဆောင်အပေါက်ကြီးတစ်ပေါက်ဖြစ်ပြီဟဲ့ဇာလာတော့ရစ်ချတ်အောင်တင်မှာချောင်းတဟိုးနဲ့အမောဆို့ပြီးပြိုပြက်ပေါက်ပယ်နေရဲ့တပိုင်းတစအုပ်နေရန်ပေါက်ရင်းနာမှာခြေပြက်လက်ပြက်လဲကျသွားတော့တယ်ထို့အချိန်မှာပဲမိန်ပြပြမီးရောင်အောင်မှာမာယာရဲ့ရုပ်သွင်ကိုဝိုးတဝါမြင်တွေ့လိုက်ရတာကြောင့်စက်သိမ်းမွေးညင်းနေထားသွားတယ်နီးကပ်လာတဲ့မာယာရဲ့ရုပ်သွင်ဟာအရင်လိုချုံမောလာပါတဲ့မျက်နှာမဟုတ်တော့ဘူးသူမရဲ့ညာလက်မျောဟာဟောင်းလောက်ပေါက်ကြီးဖြစ်ပြီးသွေးစီရယူစီးနေရဲ့အသားစားတော်မရှိတော့တဲ့ပါယုဖြူဖြူရအပြုံငေါထွက်လျက်ဖားရကြနေစပင်ရှိရွေရမြေပြင်ပေါ်တရွတ်တိုက်ပုံကြနေရဲ့တချိန်သောအခါလှပခဲ့တဲ့ဆံရွယ်တို့ဟာဖြူတချို့နီတချို့နဲ့မြေပေါ်မှာပြန်ကျဲရှုပ်ပွားလျက်ရစ်ချတ်ဟိုမာရောက်လာပြီးတွဲထူပါအောင်လားရစ်ချတ်အောင်တဲ့ခံစားနေရတဲ့ကြောက်ရွံ့ထိတ်လန့်မှုကြောင့်နှလုံးခေါက်တန်တွေကလည်းတတိန်တိန်နဲ့ပုံမှန်အနေထားမဟုတ်တော့ဘူးရစ်ချတ်အောင်တဲ့နောက်ကိုလန်ကြလူလူရှိရာနဲ့အံကိုတင်းတင်းချိန်လိုက်တယ်။
ဟာစီဟာစီနဲ့အသက်ရှူနေရတဲ့ပတ်သက်ကိုတင်းတင်းဆဲဖို့စူးစမ်းနေတယ်။ထိုစဉ်မှာပဲမာယာရဲ့အယိုးကျလိုနေနေပိန်ညော်ညော်ခြေထောက်ယူမှခြိနှောင်ထားတဲ့တန်ကြိုဟာထောက်ကနေပြုတ်ကျသွားတယ်။ရုပ်တရက်အနောက်အဖွဲကလွတ်မြောက်သွားတဲ့မာယာမှာအခုမှပဲအင်အားပြည့်သွားတယ်လို့ပဲ။လဲကျနေရတဲ့အတင်းကုန်ယုံထားပြီးရစ်ချတ်အောင်တင်ရှိအောင်တလုံးနဲ့သာကြံတော့တဲ့မျက်လုံးကြီးနဲ့စူးစူးရဲရဲကြည့်ရင်ခုံအုပ်ဖို့စူးစမ်းလိုက်စင်။ကြောင်ရုံထိတ်လန့်စွာနဲ့ဇောချွေရောကြောက်ချွေတွေပါပြန်ပြီးနောက်ကိုစုပ်ခါကိုစူးစမ်းနေတဲ့ရစ်ချတ်အောင်တဲ့ခန္ဓာကိုယ်ကြီးပေါ့သူ့ရဲ့ခြုံထက်မဲညစ်နေတဲ့လက်သေးရှိတွေကိုဖြန့်ကားပြီးမကောင်းဆိုပါတစီမကြီးတကောင်လိုလှွားကနေခုံအုပ်လိုက်တယ်။သွေးပြက်ခြောက်ခြောက်ပဲအော်ဟစ်လိုက်တဲ့ရစ်ချတ်အောင်တဲ့နောက်ဆုံးအော်ဟစ်တဲ့အိမ်နဲ့တူသူ့ရဲ့ဝိညာဉ်လည်းလွတ်မြောက်ခြင်းလမ်းစာကိုရှောက်ပြီးတွေ့ရှိသွားပြီ။ခရိုင်ရစပွဲဝင်လေရစ်ချတ်အောင်တဲ့ရုပ်တရက်တေဆုံးသွားပြီးဆိုတဲ့တဲ့ရတော်မီလောင်တယ်လို့ပြန့်နှံ့သွားလေတော့တယ်။အဲကန်းကျဲ့ရဲမှာတော့အနဲ့ရောင်ထအောင်စင်တို့ဝင်းစုံနဲ့မာယာဖြူဖြော့ဖြော့မျက်နှာနဲ့ဆိုဖာကုံထက်မှာငြိမ်သက်စွာထိုင်နေတယ်။မာယာရဲ့ဖြူဖြော့နေတဲ့မျက်နှာပြင်ထက်မှာတော့တောကအငွေအသက်တွေကိုညင်နေရတယ်။သူမရဲ့ဘေးပတ်လည်မှာတော့ရှာစဝဲမှုဆိုင်ရာမျက်နှာဖြူအရာရှိကြီးပြီးမြိုင်သာကတရဌာနအုပ်ကြီးနဲ့တန်ချပီလူမျိုးထောက်တာဘာကဝန်စင်တို့ဟာရစ်ဆက်အောင်တဲ့တေဆုံးရခြင်းအကြောင်းရောတအူးတဲ့တော့မျက်မြင်သက်သေမာယာကိုစစ်ဆေးမေးမြန်းနေရယ်ဘူတရားအရာမေးမြန်းရတယ်ဆိုတာကျမနားလည်ပါတယ်ပြောရရင်တော့ရစ်ဆက်ပြန်ရောက်လာတော့ကျမရေချိုးကန်းထဲမှာရေချိုးနေတဲ့အချိန်အမှန်တော့ရောင်းဝနေတစင်ပိုးလိုက်တဲ့ရစ်ဆက်ရဲ့တန်ကျိုးစာကြောင့်စစ်ရုံမှာတော်ပြီးကျုပ်ဖို့အတွက်ကျမပြင်ဆင်နေတာဒါပေမဲ့ရစ်ဆက်ကကျုပ်ပြီးရောက်လာတယ်ရောက်တာနဲ့အိမ်ပေါ်ကိုခြေတံတုံးလုံးနဲ့တက်လာတာကြားရတယ်ကျမရေချိုးကန်းထဲကနေအတန်ပြုတ်လိုက်တော့သူကခဏနေရောအရေးကြီးလို့ဆိုပြီးအောက်ထပ်ကမြေတိုက်ကန်တွေကိုတမ်းပြီးဆင်းသွားတာထင်တာပဲကြည့်ရတော့သူစိတ်ရောက်ရနေတကုတ်ကိုဒေါပလာပုံပဲနောက်တော့မြေတိုက်ခန်းထဲမှာတုံးတုံးနဲ့ထုရိုက်တံတွေကြားရတော့တာပါပဲရှင်အဲ့ဒါနဲ့ကျမလည်းအဝတ်အစားကမန်းကတန်းလဲပြီးမြေအောက်ခန်းထဲကိုဆင်းလိုက်သွားတယ်မြေတိုက်ထဲမှာရစ်ချတ်ဟာအုတ်နေရဲ့ကြီးကိုဒေါသတကြီးနဲ့တုံးတုံးထုရိုက်ဖြိုခွဲနေအောင်တွေးလိုက်ရတယ်သူ့ရဲ့လက်ထဲမှာလည်းတူကြီးနဲ့တကူလုံးမှလည်းအင်္ဂဒေစာရီနဲ့ပေချမ်းနေရပဲ။ဘာလို့မှမသိထုခွဲရရင်လည်းဒေါသတကြီးအော်ဟစ်နေတဲ့သူကိုကျမလည်းကြောင်ပြီးကြည့်နေမိတယ်။နောက်ပြီးသူ့လည်းသွားမဆွဲရဘူးလေ။နောက်ဆုံးတော့အဲ့လိုအဆက်မပြတ်ထုရိုက်ခွဲရင်ပြိုလဲကျသွားတယ်။ကျမတို့ပြေးပြီးပွေထူလိုက်တော့သူတတိလစ်သွားတယ်ထင်တယ်။ဘာမှမေးလို့မရတော့ဘူး။ကျမအထင်ပြောရရင်တော့အဲ့ဒီအချိန်ကလေးကရစ်ချတ်ဟာတိတ်ဆုံးသွားခဲ့ပါပြီ။အဲ့ဒါနဲ့မြိုင်သာကတဲ့ကဌာနအုပ်ကြီးနဲ့ဆေးရုံဝါဒေါက်တာတို့ကိုကျမကိုယ်တိုင်ချက်ချင်းအကြောင်းကြားခဲ့တာပါ။အဲအဖြစ်အပျက်ကတော့ဒေါ်မာယာပြောတဲ့အတိုင်းဆိုရင်တရခန့်အရင်ဟာရာဇဝတ်ဝင်လေးကိုယ်တိုင်ဖြစ်နေတာပဲ။တကယ်စိတ်မကောင်းစရာအဖြစ်အပျက်ပါပဲ။ကျွန်တော်တို့ဆေးရုံဝါနဲ့စင်ခွင့်မပေးခင်ကတည်းကဖြစ်နိုင်၄-၅လလောက်အေးအေးဆေးဆေးအနားယူဖို့စိတ်လှုပ်ရှားကြရင်မလုပ်ဖို့အပင်ပန်းမခံဖို့တေချာမှားခဲ့တာ။နောက်ပြီးဆေးမှတ်တမ်းမှလည်းသူ့မှာနှလုံးရောဂါရှိနေပြီဆိုတာရယ်နှလုံးခန္ဓာရည်အားကျဆင်းနေလို့တောက်ဆေးစားစရာအစားအားလုံးညွန်ကြပြီးပေးထားခဲ့တာအမှန်တော့ရာဇဝတ်ဝင်လေးဟာလူနာအနေနဲ့ဆင်ကျင်တဲ့နာတွေကိုမဆင်ကျင်မဲမလုံတဲ့မလုံထိုက်တဲ့အပြုမှုတွေကိုပြင်းပြင်းထန်ထန်ပြုလုပ်ခဲ့လို့အခုလိုနှလုံးသွေးရက်ပြီးတိတ်ဆုံးသွားခဲ့ရတာပါဒီကိစ္စဟာတာမန်သွေးရိုးသားရိုးတိမ်မှုတိတ်ခင်းတစ်ခုပါပဲပြက်သားစွာအတီးပြုလိုက်တဲ့ဒေါက်တာရဲ့ဆေးစစ်ချက်အဖြေစကားကြောင့်မာယာခမညာမျက်လွာချပြီးတက်ပြင်းမောတစ်ချက်ကိုလူမသိသူမသိချလိုက်မိတယ်။စင်စစ်ရစ်ချတ်အောင်တင်တေဆုံးရခြင်းအဓိကတရကံအစစ်မှာမာယာလွဲလို့ဘသူမှမဖြစ်နိုင်ကြဘူး။ကာယကံရှင်မာယာလွဲပြီးဘသူမှမသိနိုင်တော့ဘူး။တကူယိုမတောင်ကြီးရှိသို့ဝက်ကြောက်လိုက်ကိုတဝိုင်မှာတော့ဥယောနာအုတ်ကနဲ့မာယာတို့ကတစုံတရာကိုစောင့်မျှော်နေကြတယ်လို့အခုချိန်မှာအရာအလုံးကပြီးဆုံးသွားပြီလို့မဆိုနိုင်မိမဲ့အခိုက်အတန့်များတော့အေးငိမ့်နေတရားအစတော့မာယာဟာရစ်ချတ်အောင်တရဲ့နေအိမ်မှာပဲဆက်လက်ပြီးဟန်မပြတ်နေထိုင်ခဲ့ပြီးမယ်မိမသားတယောက်တည်းဖြစ်နေခြင်းမကြမီရစ်ချတ်အောင်တရဲ့တောင်းရင်လွှဲပြောင်းထမ်းဆောင်မယ်မျက်နှာပြူအရာရှိတယောက်ရောက်ရှိလာမှာဖြစ်တာကြောင့်စင်စာရွာဆောင်ရှိသူ့ရဲ့ဖွားအိမ်ဖြစ်သူဒေါ်စာယူနဲ့တူလာရောက်နေထိုင်ခဲ့တယ်မာယာတော့ကောက်ကျစ်ရက်ဆက်လာတဲ့ရာဇဝတ်ဝင်လေးရစ်ချတ်အောင်တင်ကိုသူ့ကိုယ်တိုင်လက်စားချေတုတ်ပြန်နိုင်ခြင်းရှာဇဝင်ကျွေးအပီးအပြတ်ပေးဆက်နိုင်ခဲ့ခြင်းရဲ့အကြောင်းရင်းမှန်ကိုစက်ကြောင်းပြန်ပြီးပြန်လဲပြီးရှင်းပြရမယ်ဆိုရင်စိမ့်စားရညောင်ညိုရိတ်မှာခါတိုင်းလိုပဲလှုပ်ဝက်တည်နေပြီးစစ်သူနေအောင်တွေးဆောင်ခဲ့တဲ့နေရာနေစတင်ရမှာပဲအုတ်ကမာယာစီကလှုပ်ဝက်တည်နေပြီးစာရွက်ကိုတေချာဖတ်ရှုနေရ
ရှော့ဟိုဟောရာအိမ်တော့အပူတစားအကိုယူထားလိုက်ရစက်ခရီးထွက်သွားတဲ့ညပိုင်းကျရင်သူ့ရဲ့စာကြည့်ကန်ထဲမှာကြံရီးခဲ့မယ်ကလုံတပုံစရင်မိတူရှာဝေပြီတခါတည်းဖြောက်ဖြစ်ပြရမယ်ခရံရစဝဲဝင်လေးရစက်အောင်တယ်လို့လို့ဆိုကလုံတဖွဲ့ဝင်ညာလမ်းအားဖြတ်ပြီးချုံခုတိုက်ခိုက်တဲ့တိုက်ပွဲမှာအုတ်ကမပါဝင်ခဲ့ပြီဒါလည်းသူ့အကြောင်းပြချက်နဲ့တူမို့ဥယောနာအုတ်ကအတင်းအကျပ်မတိုက်တွန်း
ခဲ့တယ်။ထိုနေ့ညတကောင်ရမှာအုတ်ကတယောက်တည်းတောက်ကတ်ထားတဲ့အိမ်ထဲကိုတိတ်တဆိတ်ဝင်ရောက်လာခဲ့တယ်။အုတ်ကမှာရစ်ချတ်အောင်တင်ရဲ့နေအိမ်ထဲကိုအောင်မြင်စွာဝင်ရောက်လာပြီးမာယာကြိုပြောပြထားတဲ့စာကြည့်ကန်းစီကိုအသာအယာချွတ်နှင်းဝင်ရောက်လာတယ်။သို့သောအိမ်ပေါ်ထက်ကအခန်းတကာဖွင့်တဲ့လမ်းလျှောက်တံတွေကြောင့်မြေတိုက်ခန်းထဲကမာယာမှာသူ့ရဲ့ချစ်သူအုတ်ကတယောက်နေအိမ်ထဲကိုရောက်ရှိလာပြီလို့သိရှိလိုက်တယ်။ဒါကြောင့်မြေတိုက်ခန်းကနေပြီးအုတ်ကောက်အတန်ပေးခေါ်ယူခြင်းတန်ကြိုးတန်တွေပေးခြင်းအုတ်နေရံတွေတတုံးတုံးထုရိုက်ပြီးအတန်ပေးခဲ့နိုင်ခြင်းကြောင့်နောက်ဆုံးတော့ရှုံးမရက်ဆက်ခြင်းခံခဲ့ရတဲ့မာယာရဲ့အဖြစ်ဆိုးယူအုတ်ကောက်ကိုယ်တိုင်မျက်ဝါးထင်ထင်သိရှိလိုက်ရတယ်။ထို့နောက်မာယာကိုကူအခန်းငယ်လေးကအုတ်ကောက်ကိုယ်တိုင်အချိန်မီကယ်ထုတ်နိုင်ခဲ့တယ်။တစ်ချိန်တည်းမှာပဲသူယူတယောက်လိုစိတ်ထင်အောင်လုပ်နေတဲ့ရစ်ချတ်အောင်တွေကိုပြန်လည်ပြီးလက်စားချေတက်ဖြတ်နိုင်မှုနှစ်ယောက်သားအစီအစဉ်ရွေးဆဲခဲ့ကြတယ်။ထို့အချိန်မှာရစ်ချတ်အောင်တေတယောက်ကလုံတက်ဖွဲ့ရင်းနဲ့တိုက်ပွဲဖြစ်ပြီးထံရပြင်းထန်စွာရရှိသွားတဲ့တည်င်းဆိုးယူမာယာနဲ့အုတ်ကာတို့ကြားသိလိုက်ရတယ်။မာယာသူ့ရဲ့အစီအစဉ်ကိုအုတ်ကာနှစ်ကိုယ်ကြားတိုးတိုးတိတ်တိတ်ပြောဆိုလိုက်တယ်။မာယာမှာရစ်ချတ်အောင်တေရဲ့နေအိမ်ကြီးရဲ့မှာတယောက်တည်းဟန်မပြတ်ဆက်နေခဲ့တယ်။ထို့အချိန်မှာပဲတားကောင်ဟာထောင်ချောက်အတွင်းကိုဆိုက်ဆန်းမမြိုက်တိုးဝင်လာတယ်။အကြောင်းမှာရစ်ချတ်အောင်တေရဲ့ရုံးချုပ်ကိုဖေနေဘဲရဲ့မှာရစ်ချတ်အောင်တေဆေးရောင်ဆင်းရောင်မှာဖြစ်ကြကျင်းနဲ့ရိုက်ခဲ့မိတာသူ့အတွက်ကံဆိုးမှုမှောင်ကြခဲ့တာပဲထိုတဲ့တင်းကိုယုံချုပ်ကတဆင့်မာယာစီကိုအကြောင်းကြခဲ့တာကြောင့်အုတ်ကနဲ့မာယာတို့စီးဝါရိုက်ပြီးလက်တွဲညီညီနဲ့ရစ်ချတ်အောင်တင်ကိုလှုပ်ကြံခဲ့တာမာယာမှာသူမရဲ့မိတ်ကပ်ပညာနဲ့သူမရဲ့မျက်နာခန္ဓာကိုစရုံခြောက်ခြားဝယ်ပြုတ်လုံပြီးတည်ဆုံးသွားတဲ့တရေတဆင်မကောင်းဆိုးဝါးကြီးလို့ဖန်တီးပြီးရစ်ချတ်အောင်တင်ကိုပိုင်ပိုင်နိုင်နိုင်လှည့်စားလှုပ်ကြံခဲ့တာအစီအစဉ်မှာမာယာမှာကူလေးတွေပြန်လဲပြီးဝင်ရောက်ခဲ့တယ်။ပြီးတော့အုတ်ကအပြင်ဘက်အုတ်နေရံကိုရစ်ချတ်အောင်တင်လိုပဲမူလအတိုင်းပြန်ပြီးအုတ်စီပြီးမာယာကိုရစ်ချတ်အောင်တင်ဆေးရုံဝင်ဆင်းလာမယ့်နေ့တွေကိုစိတ်ရှိရှိနဲ့စောင့်ဆိုင်းစီခဲ့တယ်။ရစ်ချတ်အောင်တင်မှာဆေးရုံဝင်ဆင်းလာပြီးမယ်နှလုံးရောဂါနဲ့ကိုခံအားကျစိမ့်မှုလို့ကြံရှိနေခဲ့ခြင်းဟာသွေးပြတ်ချောက်ချားပဲစနစ်ကျိုးမာယာရဲ့မှော်ဆန်းဆန်းပြစ်စလက်ပြွက်လှည့်ဆောင်မှုအောက်မှာရစ်ချတ်အောင်တင်ခင်ဗျာမရှုမလာနဲ့နှလုံးသွေးရက်ပြီးသေဆုံးသွားခဲ့ရတာဖြစ်တယ်။၃ယောက်သားအတိတ်မြို့အောင်တနေရာစီကိုဘလောက်ကြကြောင်လင်းမျောနေရမသိ။တောင်မွေးတန်တထောင်းတောင်းနဲ့လှိုဝဲလိုင်ကိုရီကထွက်လာတဲ့ခြေတန်ကြားရတာကြောင့်ဖြက်ခနဲ့တတိဝင်လာပြီးလှဲကြည့်လိုက်ကြတယ်။ဟင်အဖိုးဟောဖိုးဖိုးသူတို့စဉ်အဖိုးအိုလိုင်ကူဝါမှာတွေ့လိုက်ရတာမို့အုတ်ကခြေအဆုံပြေးပြီးဖက်လိုက်တယ်။အဖိုးဘယ်ကိုပြောင်းနေရလဲအဖိုးရဲ့ကျွန်တော်တို့စောင့်နေရကြားလာပြီလူလေးရဲ့အဖိုးလည်းကို့အလုပ်ကိုလုပ်ရတာပေါ့လူလေးတို့ရဲ့လော်ကီတန်တရာထဲမှာ ਈ ပဲဝဲနေလို့မဖြစ်ဘူးလေဘလို့လဲမောင်ရောနာဆရာဆက်တဲ့င်းဘာများကြားသေးလဲကွဆရာကြီးကတော့အခုလောလောဆယ်ရှမ်းပြည်နယ်ဘက်ကိုကိုယောင်ဖြောက်ရှောက်တင်းသွားပါတယ်အဖိုးနေချက်ကလပ်ပြူမိစားတွေကတာယာဝတီနယ်ထဲမှာအင်အားကောက်ကောက်နဲ့ထိုးစစ်စစ်တိုက်ခိုက်နေရကြောင်းစည်ရွေးအချင်းတွေတိတ်မကောင်းတာနဲ့ဂလုံအဖွဲ့ဝင်လက်သမားတွေလည်းစက်မြုပ်ပြီးရှောင်တင်းနေရပါတယ်အခုကျွန်တော်တို့လာရလဲအဖို့နှုတ်ဆက်ကတော့ပြီးကိုစားတီချက်မြုပ်ဒေသတွေမှာစက်မြုပ်နေထိုင်ကြမလို့ပါဗျာအဖို့ရောဟိုကျွန်တော်နဲ့လိုက်ခဲ့ပါလားအဖို့မလိုက်တော့ပါဘူးလူလေးရယ်အဖို့မင်းတို့အတွက်တတ်နိုင်တယ်များဆောင်ရွက်ပေးပြီးပြီပဲအဖို့လျှောက်လဲရမယ်လမ်းကတလမ်းပဲကွအဲ့ဒါတော့ဝီမုတ်ဒီလို့ခေါ်တဲ့အလုံးစုံလွတ်မြောက်အောင်လမ်းကြောင်းပဲလူလေးတနေ့နေ့တစ်ချိန်ချိန်မှာလူလေးတို့လည်းအဲ့လမ်းကိုရောက်လာကြမှာပဲကဲကဲလူလေးတို့လည်းအချိန်လေးနေကြမယ်သွားကြပြီတော့အုတ်ကရဲ့မျက်လုံးအစုံမှာမျက်ရည်တွေကရှုပ်ဝဲလျက်သူ့ဘဝကိုကဲတင်ဆောက်ရှောက်ခဲ့တယ်သူတော်စင်အဖိုးအုံနဲ့ခွဲခါရအောင်ပဲထို့နောက်မှာတော့အုတ်ကမာယာဥယောနာတို့ဟာသူတော်စင်အဖိုးအုံဥခိုက်ကတော့လိုက်ကြတယ်တုံးယောက်သားသူတော်စင်အဖိုးဝင်ရောက်သွားတယ်လှုပ်ဝဲကြောက်လှန်ကိုရကြောခိုင်ထွက်ခွာလာခဲ့တယ်သူတို့တုံးယောက်ရဲ့ဥတီယာအနာကဟာမပြီးဆုံးသေးတဲ့တော်လန်ရေးခရီးရှိစီကိုဦးတီရှောင်းလန်းသွားနေကြတယ်ထိုခရီးရှိကြီးတို့
ဦးရောင်နာတို့ခလုံတော်လည်းတက်တာတွေဒီလကအုတ်ကနဲ့မာယာတို့စစ်သူနှစ်ယောက်ကမွေဖွားလာကြမယ်မျိုးဆက်တဲ့လူငယ်တွေရလကရှောင်းကြည်တန်းနေပြီဖြစ်တဲ့အနာကအာယုံဦးရှင်ခွင်သစ်စီကိုတရွေ့ရွေ့တိုးဝင်ရှောင်းလဲလျက်ရှိရအောင်လားမြင်ရောင်နေမိပါတော့တယ်အခုမနက်မှတင်ဆက်ပေးသွားတဲ့ဆန္ဒကျရဲ့စသိန်းပါလေးကိုနားထောင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲကျမ်းမာပျော်ရွှင်မှုရကောင်းတဲ့ဘဝလေးကိုပိုင်ဆိုင်နိုင်ကြပါစေရှင်